ရှင်မင်းကျောင်းကြီးကိုမဟုတ်ဓမ္မအိတ်တန်ရာကကမ္မထာနာစရိယာဆရာတော်ဥတ္တမတာရှေ့ရဲ့၄လ96ခုနှစ်ညနေပိုင်းရှင်မင်းကျောင်းကြီးကိုမဟုတ်ဓမ္မအိတ်တန်ဓမ္မယုံနဲ့ဟောကြားတော်မူသောခန္ဓာညာယုတ်ဒိဋ္ဌိပြုတ်တရားတော်ဘုရားပဲမှတ်ချက်တရားပဲနှလုံးသွင်းချက်ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အလိုဆန္ဒတော်သိပြီးဘုရားထားတော်မူခဲ့တဲ့ဒီဓမ္မခန္ဓာတော်တွေကိုဆရာလုပ်ပြီးထိုးထိုးထွန်းထွန်းခန္ဓာဉာဏ်ရောက်သစ္စာဆိုင်အောင်ဆုံးမတဲ့ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးဥပနိဒယဥထိတ်ထား၍ဒီအရင်ကြီးတဲ့ဒိဋ္ဌိပြုခံကိုကျေးဇူးပြုပါလိမ့်မယ်ဒိဋ္ဌိပြုနည်းဟာ၃မျိုးရှိတယ်လို့ဆုံးပြပါနော်ဒိဋ္ဌိပြုနည်းဘယ်နှမျိုးရှိလဲလုံးကြီးကအဋ္ဌဉာဏ်နဲ့ဖြုံဤတစ်မျိုးအပွားဉာဏ်နဲ့ဖြုံဤတစ်မျိုးအပေဉာဏ်နဲ့ဖြုံဤတစ်မျိုးဒါဒီဒိဋ္ဌိဖြုတ်ပါဖြုတ်ပါဆိုတာဒီ၃နည်းမရှင်းရင်လည်းခက်တယ်ဗျာ။အခုဒိဋ္ဌိဟာဘုန်းကြီးတို့တရားဓမ္မကြီးကြောက်เสียအကောင်းဆုံးကြာတခြားလားဒိဋ္ဌိလား။ဒီဒိဋ္ဌိအယူကိန်းရင်ဘ ᱹ အယူလက်မခံပါနဲ့။ဒါဒါကြောင့်တန်ယုတ်ပါဠိတော်ကြတော့ဘုရားကတတ္တယဝိယဩမထောတရှမနောဟာမတ္တကိသက္ကာယဒိဋ္ဌိမဟာနာယသတောပိကုပရိပ္ပစီဆိုပြီးတော့အလင်ကြည်ကျတဲ့သဗ္ဗိတဉာဏ်တော်ကြီးနဲ့ဤဒိဋ္ဌိဤစင်ကြမှသူဆုံးမှလက်ခံမှာမို့လို့ပရမဘုရားကိုယ်တော်မြတ်ကြီးကဒိဋ္ဌိတော်ရှင်းပြီးမှတဏှာတော်ရှင်းရမယ်လို့အမိန့်မရှိဘူးလားဒါရင်ဒိဋ္ဌိဖြုံဤ၃နည်းမှမရှင်းရင်ဖြင့်ဤကောနောပြောလိုပဲလူပန်းစိတ်ပန်းပြီးတော့ဤလူကလည်းပန်းစိတ်ကလည်းနွမ်းဆွန်လိုပဲကိုလိုရာခီးရောက်ပါမလားမရောက်ဘူးဒါနဲ့အတိဉဏ်နဲ့ဖြုတ်တာသူများအကြီးလားဆရာသမားအကြီးလားဤအပွားဉဏ်နဲ့ဖြုတ်တာကဆရာသမားနဲ့ဆိုင်နာလားကိုယ်တိုင်ကြည်ကြံစူးစားမှာအပင်ညာနဲ့ဖြုတ်တာကဤဓမ္မရဲ့ဤလို့ဆုံးပြပါနော်အဲကြောင့်ဆရာသမားကောင်းနဲ့တွေ့ရင်ဘုန်းကြီးတို့တရားဓမ္မဒီအသိဉာဏ်နဲ့ပြုတ်နိုင်တယ်လို့ဆုံးပြပါဒီအပွားဉာဏ်နဲ့ရတဲ့ဆရာပေးတဲ့ဤတိုင်းကိုယ်တိုင်ကြိုးစားရင်ဖြင့်ခန္ဓာအရှိဖြစ်ပြတဲ့ဉာဏ်သိမဲ့နဲ့ကြိုက်ရင်ဖြင့်ဒါဘွားဉာဏ်နဲ့မပြုတ်ဘူးလားအေးဒီဖြစ်ပြအဆုံးနိဗ္ဗာန်မြင်လိုက်ရင်ဒါမဲ့ခင်ငါးပါးနဲ့ရှင်းပါဖြစ်ပါအောင်ဓမ္မကဆောင်ရင်ဒါဒိဋ္ဌိအစင်ကျပြုတ်သွားတဲ့အတွက်မဟာသောတာပန်ဆိုတာမဖြစ်ဘူးလားဒါဖြင့်ရင်အလုတ်စင်ကအမှန်တန်ရေးကြည့်ပါလေအလုတ်တစ်ခုလုံးမယ်ဆိုရင်သူ့အစင်နဲ့သူ့လုံးမှပြီးမှာပေါ့သူ့အစင်မဟုတ်ဖဲနဲ့ဟေးပြောင်းပြန်ဖြစ်နေရင်အလွန်ခက်တယ်နော်ဒါကြောင့်ဒိဋ္ဌိဖြုံမှုရှိတာဝိပဿနာလုံးမှုနောက်သားဆိုတာဒီကလာတဲ့စကားပြီပဲဘာလို့ဒိဋ္ဌိရှိနေရင်အမှန်တန်ကောင်းတဲ့ဟင်းရတယ်မစင်တစက်ကြရင်ဒီဟင်းဥဟာသုံးလို့ရလိမ့်မယ်အကုန်သုံးပြရတာပဲကုသိုလ်တဲ့သူပိုင်လည်းနိဗ္ဗာန်မရောက်တော့အကုသိုလ်မှန်များလည်းသူတခြားကြောင့်ဖြစ်တာလားဒီဒိဋ္ဌိကြောင့်ဖြစ်ရတာလားဒါကြောင့်ဒီဒိဋ္ဌိရှိနေရင်ဖြင့်ဘုန်းကြီးတို့ကဓမ္မတွေကိုယ်လည်းပန်းမယ်စိတ်လည်းနွမ်းမယ်ဒီဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်နဲ့ပေါင်းစင်းတဲ့ပုဂ္ဂိုလ်လည်းကိုယ်လည်းမှန်မဲ့စိတ်လည်းနွမ်းပါပဲအဲဒါကြောင့်ဒီဒိဋ္ဌိဟာသံမြင်ရလို့မယူနဲ့ဒီဒိဋ္ဌိဖြုံနေမသိလို့ဘုရားတွေခင်ဗျားသဲမုံပွင့်သွားများတော်လဲဘုန်းကြီးတို့ရောဘုန်းကြီးတို့တရားဓမ္မတွေဒီဒိဋ္ဌိပြုတ်ကြီးကိုအောင်းမြင်အောင်မကျူးစားနိုင်တဲ့အတွက်ဘုရားဣတိပိသာဆိုတဲ့အရိယသက္ကံဆိုတဲ့သောတာပန်သက္ကံကိုမတက်လှမ်းနိုင်တာလို့ဆုံးပြဒါကြောင့်ဟုတ်လားရောင်ဝလာစုအုတ်ခေါင်းမီးလောင်ဒိဋ္ဌိအမြန်ဖြုတ်ပါကွာရောင်ဝလန်းချက်နဲ့တယောက်သောပုဂ္ဂိုလ်ကထိုးလို့ရှိရင်ကိုကအရှောင်နောက်ကြရင်လန်းချက်အမိမခံရဘူးလားဒီခံရရင်ဒီလန်းကိုနောက်မှထုတ်ပါကွာဖြုတ်ပါဒိဋ္ဌိအရင်ပင်နေအောင်ကြိုးစားပါလို့ဘုရားကပြန်အလွန်ကြည့်ကြတဲ့သမီတန်ညာတော်ကြီးနဲ့ဆုံးပါတယ်နော်အဲဒီအုတ်ခေါင်းမီးလောင်မယ်ဆိုရင်လည်းအမြန်ဆုံးတော့ညှိမှပဲသို့တော်ကွာအဲ့ဒါနောက်ထားပြီးတော့ဒိဋ္ဌိအရင်ပြောအောင်ကျူးစားပါဆိုတော့ဘုန်းကြီးတို့တရားဓမ္မဒီဒိဋ္ဌိအယူကိန်းနေမြ gain ယူကိန်းနေအသိရောမှန်ပါမလားအမှတ်ကရောဟေးဒါကြောင့်ဒိဋ္ဌိဝိပန္နတာစိတ်တာဝိပန္နတာ
ညာဝိပ္ပန္နသာဆိုတာဒိဋ္ဌိကသာတာပဲဒိဋ္ဌိကယူမလိုက်တော့အတိကရောမှန်သေးလားအမှတ်ကရောဒီကွတော့ပြောလို့ငါမဟုတ်တာငါလုံးမှသူမဟုတ်တာသူလုံးမှယောက်ျားမဟုတ်တာယောက်ျားလုံးမိန်းမမဟုတ်တာမိန်းမလုံးအဲ့ဒီလိုမှတ်တဲ့အတွက်ဟောအခင်မကလိုက်အာဟုမကလိုက်ဆိုတာဒီမလာဘူးလားလာဒါကြောင့်ဘုရားကိုယ်တော်နဲ့ကြည့်ရအလွန်ကြည့်ကြတဲ့သဗ္ဗိတဉာဏ်တော်ကိုဒစိတ်တည်စီတာမှီတဲ့ရေးပြီးတော့ရှင်မုတ်ကုတ်ဆရာတော်ဘုရားကြီးကဒိဋ္ဌိပြုကံကိုအမြဲတမ်းရှေ့ရထားပြီးဟောပြီးမှရေတူလူခြင်းနဲ့ဒီအဆုံးအမကိုပေးတယ်လို့ဆုံးပြပါဒါကြောင့်ဒီဒိဋ္ဌိဟာဒီဖြုံနည်းကလည်းပထမအတိညာနဲ့ဖြုတ်ဖို့ကအရေးကသူများအရေးလားဆရာသမားအရေးလားအပွားဉာဏ်နဲ့ပြုတ်တာကဆရာသမားနဲ့ဆိုင်တာလားကိုယ်တိုင်ခန္ဓာဉာဏ်ရောက်ကြည့်ကြရမှာလားကြည့်ကြံကြည့်စားမှအနိစ္စနဲ့မေကနဲ့ကိုင်းမှဒါအပွားဉာဏ်နဲ့ပြုတ်မယ်လို့ဆုံးပြပါဒီဒီအနိစ္စနောက်ကမေကလိုက်လာလို့ရှိရင်ဖြင့်အနိစ္စဆုံးမှတခြားတွေ့မှာလားနိစ္စနိဗ္ဗာန်တွေ့မှာလားဒီအနိစ္စနဲ့မေကနဲ့ကိုင်းအောင်လုပ်တာကမေခင်၅ပါးနော်လောကီမဲ့ခင်၅ပါးဆိုတဲ့ပုပ္ပဘာကမဲ့ပေါ့ဗျာ။ဒီ၈ပါးပြည့်သွားမှဟုတ်လား။အနိစ္စဆုံးမှနိစ္စနိဗ္ဗာန်နဲ့မဲ့ညာနဲ့တွေ့တော့မဟာသောတာပန်မတည်ဘူးလား။ဒါကြောင့်သောတာပန်တည်ဖို့ရေးရဆရာသမားပေါ်မှာအေးနည်းနည်းတည်တယ်လို့မယူနဲ့တရားလုံးတည်တယ်လို့ဘုရားကိုယ်တော်မြတ်ကြီးကညီတော်အာနန္ဒမေးတဲ့အခါမှာဟေးအာနန္ဒမင်းသောတာပန်တည်တာငါဘုရားပေါ်ဘလောက်ကြူပြီလဲဆိုတော့ဘုန်းကြီးတို့လိုဘုန်းကြီးတို့တရားမှားတယ်လို့ပုထုဇဉ်မဟုတ်ပါဘူးပုံနာธรรมရံပေါင်း800တရားနဲ့ထဲသောတာပန်တည်တဲ့ထဲမှာကြီးတော်အာနန္ဒမပါဘူးလားအဲသူကပြောပြတာကတဝက်တော့အကျူးပြီးပါလေဩကြီးတော်ဘုရားကမာဟိဝေအာနန္ဒမင်းဒီလိုမပြောနဲ့ကွာငါပေါ်တရားစလုံးတည်တယ်လို့ဘုရားကအမိတ်မရှိဘူးလားသင်္သာကြည့်လေဘုရားမပွင့်ငင်ကသောတာပန်တရဂံအနာဂံယဟန္တာဖြစ်တဲ့ပုဂ္ဂိုလ်ရှိရလားဟေးဘုရားပွင့်လာလို့ဓမ္မစက်ကြတရားဟုဟောလိုက်တော့အင်ညာတိကောနေညောကောနေညအမြင်မှန်ရလို့သောတာပန်တည်ပြီဟေးဆိုတော့ဤပြီးတဲ့ပုဂ္ဂိုလ်ရှိပြီကြင်ကြံကြိုးစားအားထုတ်လို့သာလင်လူရခိပြီးတိုင်ရောက်တယ်လို့ထုံးပြဘူးလည်းပဲဘုရားရဲ့ကိုယ်စလဲလှုပ်ပြီးတော့ဟေးဘုရားထားတဲ့ဓမ္မခန္ဓာတွေရှားလှုပ်ပြီးဒီဘုရားဆုံးမသလိုပဲဘုန်းကြီးတို့ကဘုန်းကြီးတို့တရားဓမ္မတွေပေါ်မှာအမတန်စေနာကြီးနဲ့ဆုံးမသွားတာနော်အဲကျေးဇူးတော်ရှင်မုတ်ကုတ်ဆရာပြန်နောက်ဆုံးခန္ဓာဝင်ခြားသည့်အထိခန္ဓာကိုပြပြီးတရားဟောသွားသည်လေခန္ဓာရတဲ့ပုဂ္ဂိုလ်ရဲ့အပြည့်ကြီးกว่าမြင်လာဟိသူခံစားနေရတဲ့ဝေဒနာကိုသာပြီးချိန်ပြီးတော့တပည့်သားကြီးတွေခန္ဓာအပြည့်ကိုတခါလဲဆုံးမသွားခန္ဓာရတဲ့ပြည့်ဘလောက်ကြီးတယ်ဆိုတာမင်းတို့မြင်မလားกว่าမင်းတို့ဆေးတွေဝါးတွေဆိုတာလေခိတ္တရာကြီးတောင်းပန်နိုင်တာပါကွာတကယ်တမ်းကတော့ကံဖြတ်ရင်မတတ်နိုင်ဘူးဟုတ်တယ်မို့လားခဏိအကောင်နတ်ပြန်ကအတုပါဖြစ်တာခိုင်တခြားလားကံဖြတ်တာလားဟာကျုပ်တို့ကတော့လားသာမန်လူတွေမို့လို့ထားတော့ဘုရားဝင်ကြီးတွေကိုယ်တိုင်ကိုယ်ပဲကဲသူတို့လည်းဟုတ်လားသူတို့ခန္ဓာရှိတော့ကဲသူတို့ကိုယ်သူတို့မကာကွယ်ဘူးလားကာကွယ်လားကာကွယ်တာပဲသူတို့ကံဖြတ်တော့ရရဲ့လားညာဘူးဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေခင်ဗျားတို့ကံကြီးကခန့်နေပြီကိုယ်အသက်ရှင်နေကိုကြည့်ရင်ကံကြီးကမခံဘူးလားခံမှာဒီကံကြီးခန့်နေတဲ့မှာသာယသမီးစီဝါကြီးနဲ့ချိန်ကုန်မဲ့ဆိုရင်ကိုကြီးကဗလာဖြစ်သွားမယ်ကိုကြီးဗလာဖြစ်တယ်ဆိုတော့ကိုအားကိုရဖြစ်တယ်မဲ့ကင်မကင်းရင်ဖြင့်ဒီဗျံဗလာပြီးမသိဘူးလားသိရင်သွားမယ်ဒါကြောင့်ဒိဋ္ဌိပေးဘူးဟာဒီရောလာစုအကောင်းပြီလောက်အဲ့တာတဲ့ဒိဋ္ဌိအများရှောင်းပါဆိုတာသံမြင်ရလို့မယူနဲ့ဒိဋ္ဌိကဟုတ်လားသူပါလို့ရှိရင်ကုသိုလ်တဲ့သူပါလဲနိဗ္ဗာန်မရောက်တော့ဘူးဗျာဝိတ္တကုသိုလ်ဖြစ်သွားတာဟုတ်ဟုတ်တယ်မို့လားအကုသိုလ်မှန်သမျှလည်းတခြားကြောင့်ဖြစ်တာလားဒိဋ္ဌိကြောင့်ဖြစ်တာလားဒါသူ့လောက်ဆိုတဲ့ဗျာရှိရလားဒီအဲ့ဒါကြောင့်ကိုတော်ကြီးကသဗ္ဗိတဉာဏ်တော်နဲ့ကြည့်လိုက်တော့မှဟာဒီဒိဋ္ဌိကြောင့်ဆိုတာမရှိဘူးကိုကြီးမရှိဘူးอ่ะမရှိပါဘူးกว่าရောဝလန်ရှင်မင်းလှန်တန်းလမ်းเนี่ยဒိဋ္ဌိပြောအောင်လုပ်လိုက်မင်းလှန်ဘူးနောက်မှလုပ်กว่าအိုခေါ့မူလောင်ငိမ့်တော့ငိမ့်တာပေါ့กว่าမငိမ့်လည်းမင်းဒိဋ္ဌိအရင်ပြောအောင်လုပ်ပြီဒိဋ္ဌိတန်းလမ်းเนี่ยသိမှာကိုခင်ဗျားကအလွန်စိုးရိမ်နေဘာလို့ဆိုတော့ဒိဋ္ဌိတန်းလမ်းเนี่ยသိသွားရင်
ခင်ဗျားတို့သုတိမရောက်ဘူးလို့မဆိုဘူးဟိုရောက်ရင်ခင်ဗျားတို့ဥပ္ပယ၅ပါးအာယုံကာမဂုဏ်နဲ့အလွန်ပြင်းထန်တဲ့၅ပါးအာယုံကာမဂုဏ်နဲ့တွေ့ရင်ဒီမှာအလွန်ကြမ်းတမ်းတဲ့၅ပါးအာယုံကာမဂုဏ်တောင်မေ့နေနေတာဟိုရောက်ရင်ခင်ဗျားတို့ဘူးမေ့သွားမှာရှင်းရလားဒါဖြင့်ဒီဒိဋ္ဌိဖြုတ်ဖို့ဤ၃နည်းကိုတော့မမေ့နေဒါအုံမြင့်ချပေးတာပဲအသိဉာဏ်နဲ့ဖြုံဤအပွားဉာဏ်နဲ့ဖြုံဤအပေဉာဏ်နဲ့ဖြုံဤဒါသစ္စာလူပြောတော့ညာတပရိညာတိရဏပရိညာဘာနာပရိညာလို့ခေါ်တာပေါ့ဗျာမြန်မာလူရှင်းအောင်ပြောတော့ဟောအသိဉာဏ်နဲ့ဖြုတ်တာကိုညာတပရိညာလို့ခေါ်တယ်အပွားဉာဏ်နဲ့ဖြုတ်တာကိုတိရဏပရိညာလို့မခေါ်ဘူးလားဒီအပေဉာဏ်နဲ့ဖြုတ်တာကိုဘာနာပရိညာဒါသူကိုယ်တိုင်ဒီတိက္ကဏိပအင်္ဂုတ္တဘာလိတော်မှာဒီဒိဋ္ဌိပြုံဒီ၃နည်းကိုကြားတော့ကိုယ်တိုင်တွေ့ပြီးတော့ဒီလမ်းစဉ်အတိုင်းဘုရားရဲ့ဒေသနာအစဉ်အတိုင်းလိုက်ပါလို့သူကိစ္စပြင်းမြောက်ပြီးမှအေးဒီဥစ္စာကြီးကအမတမန်ကန်နေဟိကိုယ်တိုင်လှုပ်ကြည့်လို့အမှန်တရားတွေ့သွားတဲ့ပုဂ္ဂိုလ်ကြီးကကျုပ်တို့အမှားရှောက်ပြီးတော့အမှန်မသိတဲ့ပုဂ္ဂိုလ်ကိုအေးအမှားလန့်ပယ်ပြီးတော့အမှန်လန့်ရောက်အောင်ဆိုပြီးတော့အေးဒိဋ္ဌိပြုံဒီ၃နည်းရှိတယ်တချို့ကဒိဋ္ဌိပြုတ်ပြီးဘာလို့เสียရှိသေးတုံးဆိုတော့အဲ့ဒါမသိလို့မရှင်းလို့ပြောတာနော်အပြစ်မတင်နဲ့ကိုလည်းမသိရင်ဒီလိုပဲပြောပါပဲဟုတ်တယ်မဟုတ်လားဦးဆရာကောင်းတမကောင်းတဲ့ဒီဟာဒိဋ္ဌိဖြုံကြီးက၃နည်းရှိတယ်ဟိအသိဉာဏ်နဲ့ဖြုံကြီးတစ်မျိုးအပွားဉာဏ်နဲ့ဖြုံကြီးတစ်မျိုးအပေဉာဏ်နဲ့ဖြုံကြီးတစ်မျိုးဖြုံကြီးက၃နည်းရှိရင်လည်းတာဝန်ပိုင်းခွဲလိုက်တော့အသိဉာဏ်နဲ့ဖြုတ်တာကကိုယ်တိုင်ဖြုတ်နိုင်တာလားတဲ့ဆရာသမားကြီးကနီးရမှာပြုတ်တာလားအပွားညာနဲ့ဖြုတ်တာလေ gain ကိုဟောက်ကိုလုံလို့ရမှာလားဆရာသမားကြီးကနီးရမှာလုံလို့ရမှာလားဟေးအပင်ညာနဲ့ဖြုတ်နေရတော့ဓမ္မအကြီးလို့ဆိုတော့ငါးပါးကရှင်းပါဖြစ်အောင်တော့ကျုပ်တို့ကြိုးစားမှဖြစ်မှာဆရာသမားကဘယ်လိုပဲတိုက်တွန်းပြီးမယ်ကိုကတိုက်တွန်းတဲ့အတိုင်းတကယ်မကြိုးစားရင်တကယ်မရဘူးညာနော်ဟေးငါးပါးရှင်းအောင်လုပ်ဖို့ရတော့ကျုပ်တို့အားထုတ်တဲ့ပုဂ္ဂိုလ်ရဲ့အကြီးပေါ့ဗျာအေးအပင်ညာနဲ့ပြုတ်ဖို့ရရတော့ဖြင့်ဘုန်းကြီးတို့တရားဓမ္မတွေဓမ္မရဲ့အရေးဆိုတာငါးပါးက၈ပါးဖြစ်အောင်က၅ပါးရစ်မှ၈ပါးဖြစ်မှာဘာလို့ငါးပါးကပုပ္ပပါကမဲ၈ပါးကပစ္စပါကမဲလို့ဒီလိုဟောထားတယ်ငါးပါးကပြင်ဆင်ကမဲဆိုတာပူရိသာရိတသမာဓိတိသူကရှင်းပြမဲ့ပေါ့ဗျာအေး၈ပါးကြတော့မဲကပညာသကိန်းတာလို့ဓမ္မသင်္ကေတပါဠိတော်များလာတယ်ဗျာလောကုတ္တရာမဲ့အစ်စ်ကတော့တစ်ချိန်ပဲပေါ်လာကျွတ်တို့ပွားများမှာ၅ပါးကျင့်အောင်လုပ်ပါမယ်ခုခမားတို့ကနိဗ္ဗာန်မြင်တဲ့မဲ့ညာတောင်းတယ်ဆိုတော့၈ပါးတောင်းတယ်၈ပါး၅ပါးမမြင်ပဲနဲ့၈ပါးရပါမလားဟောဒါကြမသိလို့တောင်းတာပေါ့ဗျာဒါလူအပြစ်မတင်နဲ့နော်မသိလို့တောင်းတာကိုယ်လည်းမသိတော့တောင်းလာခဲ့တာပဲသိတော့တောင်းอยู่อ่ะมาล่ะลุบอยู่อ่ะมาเอ้ลุบมายามาลุบตาแล้วนี้มามาเนาะถ้าဖြင့်ดิဒိဋ္ฐิเบญนี้ทรงนี้တော့ดิဒိဋ္ฐิเบญเนี่ยเจ้าဖြစ်တော့อ๋อဒိဋ္ฐิဖြစ်เจ้าကိုသူတို့ရှားလိမ့်မယ်ဒိဋ္ฐิဖြစ်တာဟာအင်္ဂုတ္တပါဠိတော်မှာเอ้กว่าน่ะ6ချက်ရှိတယ်ဟိဘယ်နှချက်ရှိရောอ๋อဒါတွေကဘဟုတုတ္တပိုင်းนี่ဒီပိုင်းကပြောနေတာเนาะဒိဋ္ฐิဖြစ်เจ้าတရားက6မျိုးတောင်ရှိခန္ဓာကြောင့်လည်းဖြစ်တယ်တဲ့ဘယ်နဲ့ခန္ဓာကြောင့်ဖြစ်လို့ယုတ်ငါတင်တက်ကအဋ္ဌိကိုဗျာဝေဒနာငါတင်တက်ကအဋ္ဌိတင်ညာသင်္ကာရဝိညာဉ်တက်ကရာတိဟိုထင်ရှားပေါ်တဲ့ခန္ဓာ၅ပါးကိုငါထင်မဲ့သူထင်မဲ့ဆိုရင်ဒါတက်ကရာနဲ့ပေါ်တဲ့ခန္ဓာ၅ပါးကတက်ကရာထင်တာကဒိဋ္ဌိဆိုတော့တက်ကရာနဲ့ဒိဋ္ဌိပဲပေါ့ဒီခန္ဓာကြောင့်လည်းဖြစ်တာပဲဒါမသုံးတတ်တဲ့ပုဂ္ဂိုလ်ကြတော့တက်္ကာရီတိဖြစ်မှာပေါ့သုံးတတ်တဲ့ပုဂ္ဂိုလ်ကြတော့ဝင်တဲ့မဲ့ခင်ပေါ်မှာပေါ့ခန္ဓာကြောင့်လည်းဒိဋ္ဌိဖြစ်တယ်အဝိဇ္ဇာကြောင့်လည်းဒိဋ္ဌိဖြစ်တယ်ဟောအဝိဇ္ဇာဆိုတာသစ္စာလေးပါသိတာလားမသိတာလားဟိုအမှန်တရားကိုသိတာလားအမှန်တရားကိုမသိတာလားဟေးသစ္စာဆိုတာမဖောက်မပြန်မှန်ကန်တဲ့တရားကိုမသိတဲ့တွေ့ဟေးဒိဋ္ဌိအယူဟာကျုပ်တို့သဏ္ဍာန်မှာကိန်းတယ်လို့ယူပါအဝိဇ္ဇာကြောင့်လည်းဒိဋ္ဌိဖြစ်တယ်ဒါအလွန်ကြီးကျယ်တဲ့သဗ္ဗိဓိတဉာဏ်ကြီးနဲ့လေးသိဉ္ဇဉ်နဲ့ကဘာသိပါရမီ7ပါးအပြား30စွန်ကြီး5ပါးနဲ့ရှင်းပြရတဲ့သဗ္ဗိဓိတဉာဏ်တော်ကြီးနဲ့ဟောခဲ့တာကိုအမှုစိတ်ရတဲ့ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးကအေးဒိဋ္ဌိတော်မင်းတို့ကြောက်တော့ကောက်ချက်ကြောက်ချက်အကောင်းဆုံးပဲကွာသို့တော့ဒိဋ္ဌိဖြစ်ကြောင်းမသိရင်မင်းတို့
哎，弟弟，别那不讲你了，谢谢大哥。啊，那你看那讲了，弟弟弟弟，为啥讲嘞？这是真的。在新疆讲嘞，哎，新疆就是阿妈哩，奶奶哩阿妈，他的阿妈的好，阿妹呗，爸呗，姑呗，阿妈呗。他怎么的就是你的满布，好点么了？我讲的，都到这个人家了。皮米啊，吃的啦的，肉呢吃的啦。你哎啦，咱们的这啥呢？不然嘛，咱这啥？没过年呢嘞。第二妈妈，冬天冰冷不要，都啊太舒服。好啦，别人喂饭啦，咱自家喂饭啦，咱弟弟喂饭啦，咱泡泡不要不要，妈妈用弟弟吃嘛，别人太舒服啊，都奥嘛自家，自奥嘛弟弟哇。他讲不然嘛，弟弟有人白嘛，自家闹他比，别人闹他比了，白也没了。家罗皮亚没事的，喏。他们看那为啥怕多？哦，怕大出来，第二张来骗的，第二张来骗的，怕大出来对天不薄呀。第五个月巧的，第五个月讲的出来，嗯，冬天对呀来抢啥的，冬天对呀签约的，哦，怕大张来对天没屁股来骗的，嗯，第二张哦，对天骗的，看那为啥怕多？第二。这个像是木匠的这几片的这六片来的阿巴雷的好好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 好看他为啥怕到天涯结果阿耀你都没那地家呀那龙子马路了这里去的阿耀你都没那地家呀是的你马路边的那龙子马那龙子马将了把皮的这里去的那龙子马是的好了西大哥的马的西大哥的路里那地的马里不过里那段里去的那龙子马的那马的哎，那龙尊马将嘞，这啥片打了，这地片打了。哦，不然到高头，拄着把地啊，拿马路嘞，这地片的。拄着把地啊，拿马路就说这边，哦，巴沙文的地啊不表呢，就都奥丹地啊片的，刚刚一九老兄弟的，干嘛这个单年的好人？嘿，古边人古三亚的瓜，古边人古看马不？哦，干嘛这个单年的在那打好玩的啦？无边。古表演古山呀的，古表演古看的，就你古有的古山，你古有的古看，说说，该古说外头乌鸦在呢，不在呢，他得了这些，没拉乌拉拉，哎，啊，他叫这样那马路嘞，这里撇的，爸爸没的，啊，帮咱路路嘞，这里撇的，啊，啥啥地里，都还咱们家包谷没谷，咱们家不拉都好些，都哪个地方没包谷？爸爸没得事的，突然来帮来的，对，每年过年送香的嘛，搞古老阿婆们也要的，几乎的嘛，啊，那东东西嘛，阿古要，阿干你讲的嘞，那东东西嘛，阿婆偏要，你新东西的，对吧？罗拉子了，刚刚吃的，干嘛生意我们讲几讲嘛，刚偏也刚杀土嘛，为那边也杀土嘛，你看那吃偏在脑壳那边的杀土看了。真是啊！啊，你咱们家不过没有呢。咱平常呢，对比着咱们家不拉都过，哪里去嘛？但你阿爸了，没酒量人，都话哪敢这样没不过？这点没哪敢啊！爸爸没得事，突然呢，帮来的对。但你阿爸都怕平常没有，他大伯大块比三伯比没咋回来。比如平常没有，咱们家不过没有，多大份地他的不过？比如嘎嘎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 嘎哎，大家说说啊，碰见他的别的，过没办法，你过忙的嘛，没照顾住，没事的着。这地形过了不办哪呗，过那帮子那不过来，不办哪呗。别的嘛，以前那都我没事。大家我刚才都记哩，
နော်လားဆရာတော်ဘုရားရဲ့တရားနာပြီဒီရိတ်မှာဒီရိတ်အောင်မှာနေလိုက်တော့ဟောဤချမ်းမှုကတခါတရားသဘောတွေသိလာတော့ဩဘာမှမဟုတ်ပါလားလောကကြီးမှာကွဲ့နှောင်ပြောလို့ကိုယ့်ဟာကိုယ်လားချမ်းသာတယ်ဖြစ်နေတာတကယ်ကြည့်လိုက်တော့ဟောဒုက္ခသစ္စာနေရင်ရောက်နေတာပါလားလို့သိသွားတော့ဩဒီဒုက္ခကျွတ်မှာဤချမ်းမှာပါလားဆိုတာခင်ဗျားတို့ညာနေမှာပေါ်လာမယ်စဉ်းစားပါအခုဒိဋ္ဌိဖြစ်ကြောင်းဟောရှင်းချက်ရှိတယ်ခန္ဓာကြောင်းလည်းဖြစ်တယ်ပြန်ပြောမယ်ဒါခမရတို့တသက်နဲ့တကူတသံမြာနဲ့တနာစဉ်သိရတာဗျကျုပ်တို့အနေနဲ့ဆိုရင်ဒီတက၃ခုငွေနောက်ဟူရခမရတို့ကပြောနေဘုန်းကြီးတို့ကတော့မငွေနောက်နိုင်ဘူးသူတကယ်တမ်းကတော့ပြောညဝါပရိယတ်တိညဝါမှာအလွန်ခက်တဲ့ဥစ္စာနှစ်ပေါင်း၃၀ချပြီးတော့မှဒါကလည်းဒီတက၃ခုငွေနောက်ပြီးအနှစ်ချပေးခဲ့တာအနှစ်ချပေးတာမှလည်းပါဠိတော်မျက်စောင်းထိုးပြီးကျုပ်တို့အရာ၃စကားနဲ့မြန်မာပြန်နဲ့ရှင်းအောင်လင့်အောင်တခါတည်းကိုသံတရားကျင့်တော်အောင်အဆုံးမပေးနိုင်တာနော်ဒါကြောင့်ဟိုတိပိတကမင်ကွန်းဆရာတော်ကြီးကအမိန့်ရှိဘူးတဲ့ညာအောင်မှာမုဂုတ်ဝိပဿနာဖွဲ့မယ်ကြံတော့ဒီမုဂုတ်ရိတ်တာဖွဲ့တော့မပေါ်ဒီသူကလည်းမလွန်ဆန်းလို့ပြင်းတော့လာတော့မုဂုတ်ဆရာတော်ဘုရားကြီးကြောင်းပြီးတော့ဟာတတ်တာတော့ဘုန်းကြီးတို့လည်းတတ်တာပဲသူလည်းတတ်တာပဲသို့တော့သူကမြန်မာတက္ကသဆရာကြီးတဲ့ဟာမြန်မာပြန်လို့ရှင်းနေတယ်သူကတချမ်းနဲ့နဲ့ပြည့်ရှင်းတာမဟုတ်ဘူးကျမ်းပေါင်းစုံနဲ့ညှိပြီးတော့မှရှင်းတယ်။ဒါကြောင့်မြန်မာတက္ကသဆရာကြီးကိုယ်တိုင်လည်းအမိန့်ရှိတယ်ဆရာတော်ကလည်းအမိန့်ရှိတယ်။ဟေးကျမ်းတတ်တယ်ကျမ်းကြီးခက်တယ်ဟိ။ကျမ်းတတ်တာကသင်လို့ရှိရင်ရတယ်။ကျမ်းကြည့်တာကတော်တော်ခက်တယ်မလွယ်ဘူး။ဒါကြောင့်ကျမ်းပေါင်းစုံနဲ့ညှိပြီးတော့မှဘုန်းကြီးတွေရောဘုန်းကြီးတို့တရားဓမ္မတွေပေါ့အမတ္တစေနာကြီးနဲ့ဟောသွားတာနော်။လာနောက်ဆုံးကိုယ်တော်ခန္ဓာဝချက်ကဤဒုက္ခနာပြပြီးတရားဟောပါလိမ့်ရဲ့ဆိုတော့နောက်ခမည်းတော်စဉ်းစားကြည့်ခမည်းတော်ဝေဒနာတစ်ခုရောက်ကြည့်ပါကိုယ်ခန္ဓာပြပြီးဟောဖို့နေနေလားလားအမလီဒီဝေဒနာပဲလုံးလုံးသက်သာပါမလဲဒါပဲတွေးနေတာဗျဟင်ဟုတ်တယ်မို့လားအနာပြည့်စုတဲ့ပုဂ္ဂိုလ်လည်းမတတ်နိုင်ဘူးလားမကဲနိုင်ဘူးလားမယူနိုင်ဘူးလားလူနဲ့ငွေနဲ့ဆက်ရဆက်အောင်ဝေလိဒီခန္ဓာပေါ်များသရာလိုက်လားသူကတခြားလားသူသသမလားမင်းတို့ကနောက်ကဓာတ်နဲ့လိုက်နေတာလားကြောက်တာဒါမျက်လုံးမြင်ကြောက်တာအမှန်ကဒီခန္ဓာကြည့်ပြီးကြောက်ရမှာညုံမုံးပြီးသူ့နယ်ကလောက်အောင်ကျူးစားရမှာဘုရောခင်ဗျားတို့ခန္ဓာအမွန်းတင်နေတာဟမ်လူစားမကောင်းကောင်းအောင်လူဝတ်မကောင်းကောင်းအောင်သူနေမကောင်းဟုတ်လားအနေထိုင်မကောင်းကောင်းအောင်အမဲအဲလူတရားရင်ဒီဘဝတည်ပြောပြီးတဲ့အာမင်မပြောဘူးလားပြောရဒါနဲ့ခန္ဓာအပြည့်နည်းနည်းလေးများမြင်ရတာဘယ်ခန္ဓာအပြည့်မှမမြင်ခင်ဗျားတို့ခန္ဓာဇာတ်သိဉာဏ်နဲ့လမ်းပေါ်ရောက်ပါမလားမရောက်ဘူးရဒီခန္ဓာကြောင့်ဟုတ်လားဒိဋ္ဌိဖြစ်ရတာဒိဋ္ဌိတော့ကြောက်ကြကောင်းကြမရှိဘူးစုံညာတော့လေကွာတဲ့ဟောဒီဒိဋ္ဌိဖြစ်ကြောင်းတရားဒါအင်္ဂုတ္တပါဠိတော်မှာဟောတာရှင်းချက်ရှိတယ်ကွာခန္ဓာကြောင့်လည်းဖြစ်တယ်အဝိဇ္ဇာကြောင့်လည်းဖြစ်တယ်ဖတ်တာဆိုလေအတွေ့အထိကြောင့်လည်းဖြစ်တယ်ဟောဒီပညာကြောင့်လည်းဖြစ်တယ်တက်ကောဉာဏ်စီမှုကြောင့်လည်းဖြစ်တယ်။အာယောနိသောမနတိကာယနှလုံးသွင်းမှလို့လည်းဖြစ်တယ်။ပရတောကောသောသူတစ်ပါးတရားမှတရားနာမှလို့လည်းဖြစ်တယ်။ပါပမိတ်တာအပေါင်းသင်လွဲလို့လည်းဒိဋ္ဌိဖြစ်တယ်။ကဲဒါရီယာကျုပ်တို့နားကြည့်လို့လားကြားလိုက်ရတယ်။ညသိဒိဋ္ဌိတော့ကြောင်းအောင်ပါလေဒိဋ္ဌိဖြစ်ကြောင်းတရားဘယ်တရားတွေလို့ဆိုတော့မသိရင်တခါဝိသိကိစ္စလာအောင်ပါလေ။ကိုသိရင်ဝိသိကိစ္စလာရင်ဒိဋ္ဌိကပြန်ကမှကိုဇောဝင်မကဘူးလားကမှာ။ဒိဋ္ဌိပြုံကြောင်းကြတော့ဟောသတုကဏိပါအင်္ဂုတ္တပါဠိတော်မှာ၄ချက်ထဲ။ဟောနံပါတ်၁သဗ္ဗိဇ္ဇသံသေးဝဆရာကောင်းသမားကောင်းရှာပါကွာ။ဟောဆရာကောင်းသမားကောင်းရှာပါတဲ့။ဒါဖြင့်ဆရာကောင်းသမားကောင်းကဘယ်လိုဆရာရှာမှာ။ပရိစ္ဆသမုပ္ပါဖြတ်လန်းပြနိုင်တဲ့ဆရာရှာ။ဟော။ဘာလို့ပရိစ္ဆသမုပ္ပါဆက်နေသည့်ဒုက္ခခန္ဓာသာသမုဒယဟောတိပရိစ္ဆသမုပ္ပါပြတ်သွားရင်ဒုက္ခခန္ဓာသာနိရောဓဟောတိဒါခမည်းတော်ဒါမာဂန္ဒီတုံမှာကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးကဟေးဆရာကောင်းဆရာကြားกว่าဘယ်လိုဆရာကြားမှာလဲလို့မင်းရဲ့ဒါခမည်းတော်အဂိဝိဇ္ဇာတုံမှာလဲဆရာတော်အမိတ်ရှိပါလဲသံမြင်ရဆရာမီးလို့တော့မသိဘူးกว่าပရိစ္ဆသမုပ္ပါဖြစ်ပုံချုပ်ပုံနားလည်တဲ့ဆရာရှာဟိဩဆရာရှာခိုင်းတဲ့နေရာမှာပရိစ္ဆသမုပ္ပါဟုတ်လားထက်ပုံပြတ်ပုံနားလေတဲ့ဆရာရှာလေ
ဆက်လန်းကြိုင်နေတို့တို့ဒုက္ခသစ္စာတွေကဘယ်တော့ထွက်မှာလဲဆက်လန်းကြိုင်မှာသာတို့တို့တို့ဟုတ်လားဒုက္ခတွေကထွက်မှာဒါကြောင့်တဏှညာဆရာမဖြစ်ဘူးပါလေတပ္ပုရိသတန်တိဝဆရာကောင်းတမန်ကောင်းဆရာတဲ့နေရာမှာပရိသတ်သမုပ္ပါညာချိန်ဝင်မယ်ဟုတ်လားခင်ဗျားတို့ကချိန်ဝင်မရှိတော့ဘယ်သူကဟောဟောအစိတ်သားတပိသတ်လုံးနေတာဟာဒါကနိဗ္ဗာန်ရောက်ကြောင်းတရားလားဒါကနိဗ္ဗာန်ကိုကိုယ်တော့ ဝိသောကြောင့်လားနိသောကြောင့်လားမသိဘူးဟုတ်လားအပုပ်သို့မလို့သာသာတို့တို့ပြည်နဲ့အရာချောင်းနေဆိုသိနေတာပဲဟုတ်တယ်မို့လားသာသာတို့တို့ပြည်လိုက်မယ်ငါဈေးဝယ်တော်တယ်ဟိုငင်းတယ်လို့ပေါ့လေချိန်ဝင်ရမရှိတော့သာသာတို့တို့ပြည်လိုက်လေအရာချောင်းနေသင်နေတာအပုပ်သို့ပြည်လေအကောင့်သင်နေတာစဉ်းစားကြဘာလို့ဘုန်းကြီးရတဲ့ဒီကနေ့တော့ကျူးစားပြီးတော့ခင်ဗျားတို့လည်းအလုံး ဘုရားလည်းအတတ်နိုင်စေကြိုးစားပြီးတော့ရှင်းကတရားပတ်တွေတဲ့ဘာလို့ဆိုတော့ဩမှတ်တမ်းလေးကြံခဲ့ပါစီတော့ဘာလို့ဆိုတဆိပ်ပြနောက်စိတ်မလာရင်သိမှာခင်ဗျားတို့ကလည်းအကရှည်ကြီးဟိုတက်တန်းနေတွေ့မြင်တယ်ဘယ်နဲ့အဲ့ဒါ ခေါင်းဆက်ငါးနဲ့တန်းရှင်းစေဘုရားတွေ့မနေနဲ့တစိမ့်နဲ့ရှင်တာနောက်စိတ်မလာရင်သုတ်တန်ဘုရားမှာဟုတ်တယ်မို့လားအဲ့ဒါကြောင့်ဟောဒိဋ္ဌိပြုတ်ပေါ်ရကြတော့သဗ္ဗုဒိတ္တသံသေးဝသောတပတ္တိအင်္ဂါဒါသတုကဏိပါအင်္ဂုတ္တောပါဠိတော်မှာဒါပါဠိတော်တို့ကြီးကိုးပြီးတော့ပြောနေတာဒါခင်ဗျားတို့ဟောလာစိတ်ဉာဏ်ထဲမှာတန်တရားရှင်းပြီးဩတို့နဲ့ခုဆရာကောင်းတမန်ကောင်းနဲ့တွေ့ပြီကျုံး
ဖြန့်နှံ့သွားရင်တော့ဒုက္ခခန္ဓာသာနိရောဓဟောသည်။ခမရစဉ်းစားကြည့်ပါ။ကိုင်ဖျားလောင်းဟာပါရမီ7ပါးအပြား30စွန်ကြီးကြီး5ပါး။ကိုင်ပြည့်စုံလို့တိဋ္ဌတမင်းသားဘဝရောက်တော့ဟိုကမ္မဒုက္ခဏိကလမ်းဆိုရက်ရတော်ရာမှုပြုတဲ့မောမပေါင်း4000နဲ့နေတော့ဖျားဖြစ်ကြတာ။ဘယ်ဖြစ်မလဲ။လမ်းမနေတာ။ဘုရားကတော့ပြောလို့ကမ္မဒုက္ခဏိကလမ်းရောက်နေတာ။ဓမ္မစက်ပြတရားဥမာသူကိုယ်တိုင်မှားခဲ့လို့နောက်ပုဂ္ဂိုလ်မမှားအောင်ဆိုပြီးအမိတ်ရှိသွားတာ။တိုင်တရားနေပြီးတော့သံဝေကညာပွားပြီးတော့တောထွက်သွားတော့ဟောဒုက္ခရစရိယ6နှစ်ကျန်တော့အတ္တကိလမထာလံရောက်သွားတယ်။ဒါပါရမီ7ပါးအများ30စွန်ကြီး5ပါးပြည့်ပြီးသားပုဂ္ဂိုလ်ကြီးရှားတာနော်။ခမရသူတို့ကဒီပါရမီကပုဂ္ဂိုလ်တွေမဟုတ်ဘူး။ဆရာကောင်းနဲ့တွေ့ပြီးတော့သူတို့ကကြည်ကြံကြူစားရင်သောတာပန်သခန်တက်လန်းနိုင်မှုကြီး။သောတာပန်ဖြစ်ရင်ခမရသရကနာကညာတာမမျောနဲ့။အချိန်တန်ဖြစ်မှာတဲ့အချိန်မတန်သေးရင်တော့မဖြစ်တာဘာလို့ဆိုတော့ကိလေသာတူကြောနေခုနှစ်ဘဝဘူးကိလေသာပါရှာရင်တဘဝနဲ့ဒုတိယဘဝရန်တာဖြစ်ပြီးပြိဋိဘံစံယုံမယ်အတကယ်တမ်းကတော့တေခဏီမှာတကယ်ကိုဟုတ်လားပြင်းပြင်းထန်ထန်ကျူးစားမယ်ဆိုရင်လမ်းတည်ရသားပုဂ္ဂိုလ်ပဲမရှောင်သေးလို့ဟာဟုတ်လားအဲတေခဏီမှာသောတာပန်ကနေသိသွားမယ်ဆိုရင်တရဂန္နာကရန်တာတိဖြစ်နိုင်တယ်ပုရိသင်ကတော့အနာဂန္တိဖြစ်နိုင်တယ်ဟုတ်တယ်မဟုတ်လားဒီတော့ဒီဆရာကောင်းသမားကောင်းကိုဖရာလောင်းလမ်းစဉ်ကိုသူကဖရာဖြစ်တဲ့လမ်းစဉ်ကိုချီးရခန်းလိုက်တာဖရာကိုတော်မြတ်ကြီးဗောဓိပင်နဲ့ရွှေပလင်မှာပရမယံဆိုတာဂုခိဒီငယ်ဒီနားလည်အောင်ပြောရင်ဟိုမနတ်စစ်တီတွေအောင်ကြီးလားအောင်ကြီးရှိပါအောင်နာကတော့နေမွေငယ်အောင်သွားပြီဟုတ်လားမနတ်မင်းစစ်တီတွေလည်းမအောင်ဘူးလားအောင်သွားပြီလေနေတာအကုန်လုံးအောင်ကြီးရှိပါတာခင်ဗျားတို့အလွန်ကြက်ကြီးရှိတယ်ဆိုပြီးဖွင့်တာပေါ့ဗျာဒါမေတ္တာတတ်နဲ့အောင်နာပဲရှိတယ်။ကိလေသာဉာဏ်သူမအောင်သေးဘူးညာ။မအောင်သေးလို့ပရမဉာဏ်ပြည့်ဟုတ်လား။မာ6နာရီကနေ10နာရီထိပုပ်ပေနိဝါဒနုတ္တိဉာဏ်တော်ကြီးကိုဟိုအလာရတို့ဥရကတို့နဲ့ဇာနှင်းတော့တဲ့အချိန်ကရရတာ။ပြန်ဆုံးသတ်တာ။ပုပ်ပေနိဝါဒနုတ္တိဉာဏ်ဆိုတာဒီတဲ့ကတက္ကတယောက်ဖြစ်စီတက္ကမတယောက်ဖြစ်စီနောက်ကြောင့်ပြန်တွေ့ဘယ်ဘောကဘာဖြစ်တယ်ဘာဖြစ်တယ်ဘာဖြစ်ခဲ့တယ်ဆိုတာမသိဘူးလား။ဒါနဲ့ပုဂ္ဂိုလ်ပေါ်တောင်းတင်းနေတော့သမထရဖြစ်နေစဉ်းစားနော်ပုဂ္ဂိုလ်ပေါ်တောင်းတင်းနေတော့ဘာဖြစ်နေဓမ္မပေါ်ညာမရောက်သေးဘူးညာကိုတော်ကြီးဒါဘုရားအောင်ဘုရားအောင်ပါရမီပြည့်ပြီးသားဒီဘုရားဤကံဘုရားပြည့်အောင်ပုဂ္ဂိုလ်ဟာဟူလန်းရှာတာကတိစီမညာဆိုတာဆန္ဒရနေနာညာနဲ့ချက်ပြီးဒိဗ္ဗစက္ခုညာတော်ကြီးကိုသုံးသတ်ဒိဗ္ဗစက္ခုညာတော်ကြီးဆိုတာဒီပုဂ္ဂိုလ်ဟာအဲဘယ်ချိန်ကြားရမယ်အဲဘယ်ချိန်မှာသုတိစိတ်ကြပြီဘယ်ကတိလာမယ်
သူကမသိဘူးလားသိတယ်ဒါကလည်းပုဂ္ဂိုလ်ကိုပဲတောင်းတင်နေတာဒါသမထပဲရှိသေးတယ်ဓမ္မဘောညာမရောက်သေးဘူးဗျာကိုင်းအာယုန်တက်ခဏဤတိနာညာနှစ်ချက်ကနေအာယုန်တက်ခဏဤတိဟောတခြားသုံးသတ္တလားဒီပရိစ္ဆသမုပ္ပါသုံးသတ္တအတိကျတော့ကိုင်းပုဂ္ဂိုလ်ဖြစ်စဉ်ပြောက်ပြီးဓမ္မဖြစ်စဉ်မရောက်ဘူးလားအဝိဇ္ဇာပစ္စယသင်္ခါရပစ္စယဝိညာဏပစ္စယနာမရူပပစ္စယကာလယရဏပစ္စယဖတ်တော်ဖတ်တာပစ္စယဝိညာဏပစ္စယသနာပစ္စယဥပါရဏပစ္စယကမ္မဘဝပစ္စယဇာတိပစ္စယသောကပရိဒေဝဒုက္ခဒေါမနသုပါယတာသံဝန္တိဒီဝမိတ္တကေဝလတဒုက္ခခန္ဓာတသမှုရောဟောတိဆိုပြီးမသုံးတတ်ဘူးလားသုံးတတ်ပြီးတော့နှုတ်တော်ကမြတ်တာကယရာဟဝိပါတုဝန္တုဓမ္မအာတာပိနောဇာတောဗြမဏတအထသခင်ခံဝါပြန်ဒီသာပါရတော့ပဇာနာတိသဟိတုဓမ္မဒီကြမှာဓမ္မတည်သွားတာဟုတ်ရဲ့ဟုတ်လားသူဖြစ်စဉ်ကြည့်လိုက်တော့လေကိုင်းခင်ဗျားတို့950ဖြစ်စဉ်ကြည့်လိုက်လေအိုလိုက်နာလိုက်သေးလိုက်စဉ်းစားပါနော်ဟုတ်လားခန္ဓာရတဲ့ပုဂ္ဂိုလ်တိုင်း30ပုံတွဲမှာရှိတဲ့ပုဂ္ဂိုလ်ရဲ့ခန္ဓာအစဉ်ဒီဖြစ်ပုံတွေးလိုက်တော့လေဇာတိယနေဇရာဇရာနေဖြာတိဖြာတိယနေမရဏနောက်တကမရဏပြီးတော့နောက်တခါပြန်လာတော့ဇာတိဒါဖြင့်ဒုက္ခဆက်နေကြတာ။ဩကျဝိဖြစ်တယ်ပြောကြင်တာပြောနိုင်ပါလေ။လူကသမုဒိပစ္စာနေရတော့အခေါ်ရှိဘူးမနဲ့ကပြောလို့တကယ်ရှိတာမှမဟုတ်ဘူး။မူသားမဖြစ်ရုံမှန်တာဟုတ်။နိဗ္ဗာန်ရောက်တည်တယ်အောင်မှန်ရလား။ဟေးအဲ့ဒါသမုဒိပစ္စာဆိုရင်တော့ပုဂ္ဂိုလ်ပေါ်လာ။ဘုဓမ္မဖြစ်စဉ်တွေ့လိုက်တော့ပုဂ္ဂိုလ်ပြောပြီးတော့ဩဒီအကြောင်းတရားရှိသဖြင့်ဒီအကျိုးတရားပေါ်မယ်။ဒီအကျိုးတရားကအကြောင်းတရားဖြစ်ရင်နောက်အကျိုးတရားပေါ်မယ်။ပထမအဝိဇ္ဇာကအကြောင်းပေါ့ဗျာအဝိဇ္ဇာကတခြားလားအကြောင်းလားအကြောင်းကနေပြီးတော့ကိုင်းသူကဟောအကျိုးတရားသင်္ခါရကိုဖြစ်ခွင့်မပေးဘူးလားအဲသင်္ခါရကအကြောင်းတရားဖြစ်ပြီးဟောဝိညာဉ်ကိုအကျိုးတရားဖြစ်အောင်မပေးဘူးမပြုဘူးလားဒါဖြင့်အကြောင်းနဲ့အကျိုးဆက်ပြီးတော့တွားလိုက်တော့နောက်ဆုံးဣဝမိတ္တသဂေယောလတ္တဒုက္ခခန္ဓာသတမှုရောဟောတိဒုက္ခဆက်လာတာမသိဘူးလားသိလားအဲ့ဒီကြတော့ပြဉ္ညာအာရုံပြုတဲ့တောင်ရီကလားတဲ့ဓမ္မဘုံမှာရတဲ့တောင်ရီကလားအေးဓမ္မသာဝိကရတော့သူဖြစ်စဉ်ကြည့်လိုက်တော့လေအိုလိုက်နာလိုက်သေးလိုက်ခန္ဓာရတဲ့ပုဂ္ဂိုလ်တိုင်းရဲ့ဖြစ်စဉ်သူအာနုစက်တရားဖြစ်တဲ့စက်ကြဝဠာဂရိတသိမ့်ပြမှာရှိတဲ့ခန္ဓာရဲ့အစင်မှာသုံးသတ်တာ။ဘာဖြစ်ကြီးလားဉာဏ်တော်ကြီးရမယ်ပုဂ္ဂိုလ်ဆိုတော့အတွင်းရောအပြင်ရောသုံးသတ်တော့တာဟုတ်ဗျာ။ဒီတော့အိုလိုက်နာလိုက်သေးလိုက်ကြည့်တွေ့နေတော့ဩပြန်မလာကြည့်လားဆင်းရဲလာကြည့်လား။အဲ့ဒီမှာဓမ္မသာဝိကရပြီတော့ဒီဇာတိဇရာဖြာတိမရဏလွတ်တယ်လံပြန်ကြည့်တော့သုံးတတ်တော့အဝိဇ္ဇာယတွေဝအတိသဝိရာဂနိရောဓသင်္ခါရနိရောဓသင်္ခါရနိရောဓဝိညာဏနိရောဓနာမရူပနိရောဓသာလယနာနိရောဓခတ္တနိရောဓဝေဒနာနိရောဓသနာနိရောဓဥပါရဏနိရောဓကာမဘဝနိရောဓဇာတိနိရောဓဟောသောကပရိဒေဝဒုက္ခဒေါမနသုပါယသာနိရုဇ္ဇန္တိပါဠိတော်ပြောပါနိရုဇ္ဇန္တိဣဝမိတ္တကေယုလတ္တဒုက္ခခန္ဓာသာနိရောဓဟောတိဩဒုက္ခချုပ်ရာအကျင့်နဲ့ဒုက္ခချုပ်ကြောင်းအကျင့်နဲ့ဒုက္ခချုပ်ရာတွားမတွေ့ဘူးလားဒါသုံးသတ်တွန်ရှိသေးတယ်နော်မလုတ်သေးဘူးအလုတ်ကမပါသေးဘူးဒါသဗ္ဗိတဉာဏ်တော်ကြီးကိုကျေးဇူးပြုမှာဒီပရိစ္ဆသမုပ္ပါသုံးသတ်အဲဒီတော့သုံးသတ်လိုက်တော့ယရာဟဝိပါတုဝန္တုဓမ္မဒုတိယအကျင့်လှုပ်တော်အမြင်တာယရာဟဝိပါတုဝန္တုဓမ္မအာတာပိနောဇာတောဗြမဏကအထသကျင်ခါဝါပြန်တိသာပါယတောခယံပစ္ဆယနာအဝိတိဩဒုက္ခချုပ်ကြောင်းကျင့်တယ်ဒုက္ခချုပ်ရနိဗ္ဗာန်သိပါတော့ဟာဦးဒီလွတ်တယ်လားသိတယ်ဦးဒီလွတ်အောင်ကျင့်တဲ့အကျင့်ဟာလေရှိသေးတာဟာဆိုပြီးဝင်းမြောက်ပြီးတော့တခါတည်းဒုတိယအကျင့်ဝင်းမြောက်တဲ့စိတ်မပေါ်ဘူးလားကဲဒါဒီချီယာခန်းလိုက်တာဘုရားဖြစ်ပြီးမှသိတဲ့အတိတော့လိုက်ရောမရဘူးသစူတာရတာဟုတ်တမင်ယူတာညာကနဆူမမရကောင်းပဲသို့တော့သူသွားတဲ့လမ်းစဉ်လဲသောတာပန်ကနေတက်တာနော်ဒါကြတဲ့ဒိုင်းသူသဗ္ဗညုတာညာကြီးရတယ်လို့မယူနဲ့မလေးတံဘူလေးတံမချားပဲနဲ့နောက်ဆုံးသဗ္ဗညုတာညာကြအဲ့တော့မှဒီပရိစ္ဆသမုပ္ပါသုံးသပ်လိုက်တော့မှခါတဲ့ပုဂ္ဂိုလ်ရှင်ပြောက်ပြီးဓမ္မရှင်ညာရောက်သွားတော့ဒိဋ္ဌိယူလဲမစင်ဘူးလားသစ္စာလေးပါးကိုမသိဘူးလားအဲ့ဒီကြတော့မှမဟာဥပဒနာညာနဲ့ပရိစ္ဆသမုပ္ပါအနုလောမပတိလောမအကျဉ်းချုပ်ဖာမဖြစ်ပုံချုပ်ပုံဖြစ်ပုံချုပ်ပုံนี่မသုံးတတ်ဘူးလားသုံးတတ်လိုက်တော့ဒါဖြစ်ပြသုံးတတ်တာပေါ့ဗျာ
ဟုတ်တယ်မဟုတ်လားညတင်ဘာသုံးတာလဲဖြစ်ဖြစ်ဖြစ်ချင်းပြည့်ချင်းရှိတာပဲခန္ဓာထဲမှာစိတ်ဓာတ်နဲ့ပြက်တာမှာတပါးဘာအောင်ကြည့်ခင်ဗျားတို့ခန္ဓာနဲ့ဟုတ်တယ်မဟုတ်လားအနိစ္စဆိုတာအဖြစ်မရှိဘဲနဲ့အနိစ္စပဲနဲ့လို့ဖြစ်မယ်လေဗျာသင်္ခါရတရားဖြစ်မှာအနိစ္စဖြစ်မှာဟုတ်တယ်မဟုတ်လားဒီတော့ဖြစ်ချင်းပြက်ချင်းသုံးသလိုက်တော့မဟာဥပဒနာညာနေပြီမဲ့လေးတံဖူလေးတံမချပဲနဲ့နောက်ဆုံးသဗ္ဗညတဉာဏ်ကြီးကိန်းတော်မှာဟေးယရဟဝိပါတုပွင့်တုဓမ္မအာတာပိနောဇာတောဗြမဏသဝိတုကယံတိတ္တိမာရစေနံသူရိယောဝဩဘာဇံမန္တလိတ်္ခာငါကိလေသာတိုက်ကွာအနံ့ရပြီအောင်ခံပြီးတော့လားမပြီးဘူးလားပြီးရတာပြီးတော့ကြမှာဒီစိတ်တော်မှာပေါ်တာကမနပါလို့ခေါ်တယ်နှုတ်ကမြတ်တာမို့ကုသုံးကာရကနှုတ်တော်ကမြတ်တာဘုရားအဖြစ်ရောက်တော့ဝိတုပြန်တိတ်တိမာရတင်နာသူရိယောဝဩဘာဇံမန္တလိတ်္ခာငါကိလေသာတိုက်ကွာအနံ့ရပြီစိတ်တော်မှာပေါ်တာအနိကဇာတိသန္တာရံသန္တာဝိတံအနိကိတံဃာကာရံဂွေသံတော့ဒုက္ခဇာတိပုဏ္ဏပုဏ္ဏဃာကာရကဒိဋ္ဌောတိပုဏ္ဏကိယနာကာတိသဗ္ဗတိဖာတုကဘက်ကဃာကုတံဝိသင်္ကတံဝိသင်္ခာရကတံစိတ်တံတဏနံခယမိစေကာဆိုပြီးတော့အလုံးဝင်းရောက်ပြီးတော့စိတ်တော်မှာဟေ့တဏယောက်ျားလက်သမဩဒါပြည့်စုံပါမှာအကြီးဆုံးရံသူသူ့ဟုတ်ဗျာဟေ့တဏယောက်ျားလက်သမမင်းတော့ဇာတိဆိုတဲ့ခန္ဓာကြီးမဆော့တော့ဘူးကွာမင်းနယ်ကငါလွတ်ပြီဆိုပြီးခါနဲ့အလုံးဝင်းမြောက်ပြီးတော့အောင်းတံပေးတာအဲဒီတော့ခင်ဗျားတို့အိမ်တိုင်းဗုဒ္ဓဘာသာအိမ်တိုင်းမှာရုပ်ပွားတော့မရှိဘူးလားကိုယ်ကွယ်မှုလေဘုရားရုပ်ပွားတော့အနိစ္စမတင်ဘူးလားဘုရားဖြစ်တဲ့ချိန်တော့ပြည်တယ်ဗျအာယုန်ကအနိစ္စတင်ရမယ်ဘာလို့တင်နှုံးလို့မေးတော့ဩယောဟမ်ဟဲ့ကိုလူတာကိုမသိဘူးလားဘုသံဃာတို့အရှင်မြတ်တရားတို့ဘုရားဒီလူချင်းလူဒီလူကွတ်တော်မြတ်ဉာဏ်ထူးဉာဏ်မြတ်ရပြီသတ္တိတဏ္ဍာကိန်းတယ်လို့မင်းတို့လည်းဘုရားရဲ့ဒီစီသာဖြစ်ခြင်းကိုးကွယ်မှုတွင်လမ်းမဆုံးနဲ့ကွာသူကျင့်သွားတဲ့အကျင့်တိုင်းဟောဘုရားဖြစ်သွားပြီမင်းတို့လည်းသောတာပန်တည်အောင်လို့မဆိုးတော်လေးဆိုပြီးတကယ်လို့ရှင်းပညာရှိတွေကလုတ်ခဲ့တာကျုပ်တို့ကတော့သိလင်းကြီးလို့သိတွေ့တာတောင်ကျတော့တောက်စီလင်းကြီးမကွဲတဲ့လူဒီဒါကြောင့်ကျေးဇူးတော်ရှင်ဘုရားဆရာတော်ဘုရားကြီးကဟေးတောက်သေးกว่าဒါလင်းကြီးမဟုတ်ဘူးလင်းရင်သမထဓမ္မနုတ်တိပေါ်ဗျာသူကတိတော်ရောက်မှာပေါ့တောက်ရင်ခမည်းတော်ကကိုပရိစ္ဆာသမုပ္ပါကိုညာနဲ့ဖြတ်နိုင်ရင်နိဗ္ဗာန်မရောက်ဘူးလားရောက်ခမည်းတော်ကိုပရိစ္ဆာသမုပ္ပါအခုခမည်းတော်ဗာသစ္စာနဲ့နေရအော်ဖြတ်တဲ့ညာကတခြားလားမေဃသစ္စာမေဃသစ္စာပေါ်တော့သေတာကဘာသစ္စာလဲဩကံကြီးဘက်ကဒုက္ခသစ္စာမသိဘူးလားသိတယ်ဩသစ္စာကြီးချက်ကြိုင်နဲ့ဗျဩဖြတ်လန်းလိုက်ရင်လीဒါခင်ဗျားတို့ပုံစံနဲ့ပြတော့ဆရာတော်ကိုယ်တိုင်ကဒီပုံစံမပါဘဲနဲ့ဟောရင်ကွာတဲ့မြန်တဲ့ရှင်းမှုမလွယ်ဘူးကွာအရင်တော့တော့ကုန်းစည်းလုံးနဲ့ဆရာတော်ကဟောတယ်နောက်ပလတ်စ်ခွဲနောက်တခါတဲ့ကုသိုလ်ပြုတဲ့လူပါပေါ်လာတော့ပရိဒီပရိစ္ဆာသမုပ္ပါဇေဝိုင်းသူကိုယ်နဲ့ထောက်ရှင်းသွားတာအဲဒါဒီပရိစ္ဆာသမုပ္ပါအချိန်မတည်ဘင်းနဲ့ဟုတ်လားပရိစ္ဆာသမုပ္ပါကိုဆက်ပုံပြပုံကိုမရှင်းတဲ့ပုဂ္ဂိုလ်ကကမ္မထမ်းဆရာလုပ်ဖို့အရေးမလွယ်သေးဘူးဒီကောမှာကိုယ်ကတော့ပြောလို့ဟိုအဂ္ဂဝိဇ္ဇာတော့ကြတော့အဲအဂ္ဂဝိဇ္ဇာပုံနာကအဲ့ဒီပပ္ပဉ္စချုပ်တဲ့ပုဂ္ဂိုလ်ပဲသွားလဲမသွားဘူးလားသွားကြည့်တယ်လဲမသွားကြည့်တယ်လဲမသွားသေးဘူးသွားစရာအောင်မေးတော့ဘုရားကငါဒီအမျိုးမျိုးဖြေလေးပြောလေးဟောလေးမရှိဘူးလို့ပြောတဲ့အခါအဲ့ဒီဝိဇ္ဇာပုံနာအရှင်ဘုရားရှိကပြောခဲ့တာဒီအလွန်ညံတဲ့မှာဝင်းမြောက်ပါလေတဲ့ခုတော့အရှင်ဘုရားကဒီအမျိုးမျိုးဖြေလို့ပြောလေးဟောလေးမရှိဘူးဆိုတော့တပည့်တော်လည်းမေးကြအောင်လို့ညံတုံးပြီတဲ့ဒီပုံနာမင်းညံတုံးရမယ်ကွာဒီကွဲ့တော်ပြောလို့ပဲဒီတဏမာနဒိဋ္ဌိပပ္ပစာချုပ်တဲ့ပုဂ္ဂိုလ်ဘယ်သဘောရောက်တယ်ဆိုတာတန်မြင်ညဆရာကမပြောနိုင်ဘူးကွပရိစ္ဆသမုပ္ပါဆက်ပုံပြတ်ပုံနားလေတဲ့ဆရာမပြောနိုင်လေလို့သဗ္ဗညတဉာဏ်တော်ကြီးရတယ်ဘုရားရှင်ကိုတော်မြတ်ကြီးကိုယ်တိုင်အမိတ်မရှိဘူးလားဟေးမာဂဏီတုတ်မှလည်းမင်းတို့ဆရာရှာရင်ကွာတဲ့ဉာဏ်ချိန်ဝင်တလက်စီပြေးလိုက်မယ်ဆိုပြီးတော့အဆုံးမပေးထားတာပရိစ္ဆသမုပ္ပါပြတ်အောင်ဟောတဲ့ဆရာမျိုးကိုရှာပါပရိစ္ဆာသမုပ္ပါအလူလူမှဆက်နေရတဲ့အထက်စုံးနေရတဲ့ခင်ဗျားတို့ဝလုံးနဲ့ထိုးလိုက်ရင်ပုံပြီးတော့ဟိုအရောက်မြန်သွားမှာပေါ့ဗျာဟုတ်တယ်မို့လားခင်ဗျားတို့ဝိပဿနာလုပ်ငန်းဆိုတာစုံလန်းလားမျောလန်းလားမြုံလန်းလားဆန်းလန်းလား
ဆန်လန်းမြဒီတော့ဘုန်းကြီးတို့ဘုန်းကြီးတို့တရားဓမ္မကြီးဒါကြောင့်ဒီဆရာသမားရှာတဲ့နေရာမှာပရိသတ်သမုပ္ပါချက်ပုံပြတ်ပုံပိုင်ပိုင်နိုင်နိုင်ပြောနိုင်တဲ့ဆရာကိုရှာပါပရိသတ်သမုပ္ပါမပါရင်တရားစောင့်တတ်တယ်စောင့်တတ်တယ်ဆိုတာတစ်ချိန်လုံးကဒါအကြောင်းတင်လို့ပြောတာနော်အာဃာဏရှိလို့ပြောတာမဟုတ်ပါဘူးဘုရားပါဠိတော်ဝေနာပစ္စယအဲဟိုပုဂ္ဂိုလ်တယောက်ကနေတဏှာပစ္စယဝေဒနာဆိုတော့တော်တော်ကိုခဲသွားပရိစ္ဆေသမုပ္ပါဆရာကြီးမျက်စိလဲတယ်ဆိုပြီးတော့တဏှာပစ္စယဝေဒနာဆိုဒါဖြင့်ဝေဒနာပစ္စယဘာဆက်ရမလဲဆိုတော့လေတော်ခဲနေတယ်တော်တော်ရှင်းယူရတယ်ဘုန်းကြီးများဟောဆိုဘုန်းကြီးတို့မောဟုတ်ဓမ္မရိပ်သာတိုင်းကဒီပရိစ္ဆေသမုပ္ပါထောင်းပြီးတော့တချို့လဲထောက်တဲ့ပုဂ္ဂိုလ်လဲထောက်တယ်တချို့လဲထောင်းတာထားတယ်တစ်ချဲမှမထောက်ဘူးအခုပရိသေဟောလာမိုးကုံမှာဟောနေတဲ့အရှင်မြတ်ကြီးဟာဘုန်းကြီးရဲ့ကျေးဇူးကင်းတဲ့ပုဂ္ဂိုလ်အတော်ရှားပါတယ်မကင်းပါဘူးလို့တော့ပရိသတ်သမုပ္ပါကိုလိုက်ပိုင်ပိုင်နိုင်နိုင်ဟောနေတဲ့ပုဂ္ဂိုလ်အတော်ကိုရှားသင်ပြီးတာတော့တရားနဲ့သင်တာပဲလို့တော့ရေချိုးကဝိတုကြောင့်သာပြီးတာနဲ့အသံသာပြီးတာနဲ့အဲကြာရင်တော့ကြွယ်တော့မှာပဲလို့တန်တန်ကြီးဖြစ်တယ်လို့ပြက်လိမ့်မယ်လို့မကြဘူးပြောမိတယ်ဓမ္မတံဝေကလည်းရဒီပရိစ္ဆေသမုပ္ပါမူမတည်ပဲနဲ့ဘုရားလမ်းစဉ်ကြားလို့ရမလားဒါဟောလို့ကျုပ်တို့ဟာပရိစ္ဆေသမုပ္ပါကိုဒါကျုပ်တို့သိတာအံမြင်ရပါနော်ဟိုသောတာပန်သိနေပုရုဇဉ်သိနေမတူဘူးဗျာဘာလို့ဆိုညီတော်အနန္တာအမင်းပရိစ္ဆေသမုပ္ပါသုံးတာလွယ်လိုက်တာဗျာမလူဟာသောတာပန်ပရိစ္ဆေသမုပ္ပါကတော့သူဒိဋ္ဌိပြုခန်းတော့လွယ်တာပေါ့ဘုရားကြောက်တော့ဘုရားကအာနန္ဒာမင်းဒီလူမပြောနဲ့ကွာဒီပရိစ္ဆေသမုပ္ပါကတမျိုးတည်းရှိတာမဟုတ်ပုထုဇဉ်ပရိစ္ဆေသမုပ္ပါတမျိုးကွာသောတာပန်ပရိစ္ဆေသမုပ္ပါတမျိုးသရဂံပရိစ္ဆေသမုပ္ပါတမျိုးအနာဂံပရိစ္ဆေသမုပ္ပါတမျိုးယဟန္တာပရိစ္ဆေသမုပ္ပါတမျိုးဆိုပြီးအမိတ်မရှိဘူးလားသောတာပန်ကဒိဋ္ဌိတတ္တာတဏှာမမတတ်ခင်းနဲ့အထက်မဲ့ကြမှာတဏှာတတ္တာပုထုဇဉ်ကတော့ဘာမှမတတ်ဘူးအစဉ်တိုင်းကြီးသွားနေတာပဲဟင်ခင်ဗျားတို့အစင်တန်းကြီးသွားရင်မျောမျောရကမြုပ်ဖို့ပဲရှိတာပဲမျောပါများရင်အဲဒါသိရကလေးတွေကမျောပါများရင်ဝဲတဲ့တွေ့ရတယ်လှဲ့လိုက်တော့မမြုပ်ဘူးလားမြုပ်သွားအဲသောတာပန်တည်သွားရင်ဒိဋ္ဌိပရိစ္ဆေသမုပ္ပါပြတ်သွားတယ်လို့ဟောသူကမြုပ်လန်းနဲ့မြုပ်လန်းတော့လွတ်သွားတယ်မျောလန်းကြတော့ကြိုက်သေးလို့ရာခုနဘဝဆိုတော့မျောလန်းကြိုက်သေးတာပေါ့တရားခံလဲကြိုက်သေးတယ်ဘဝကြံသေးတာအနာဂံတော့စိတ်ကြီးတွေသုတ္တဝါဒကောင်းတယ်ဟိုကာမဆက်တဲ့ပုံမှာသုတ္တိ6ပုံတာမကြိုက်တာခုနှစ်ပုံပေါ့ဗျာသုတ္တိလူပြည်နတ်ပြည်6တာအဲ့ဒါတွေကတော့ဟိငါးပါးအာယုံကာမဂုဏ်နဲ့ဆက်ရှိတယ်အလွန်ရွဆရာဆရာကောင်းတယ်ဟိုပီတိနဲ့နေရတဲ့ဗြဟ္မာပြည်သုတ္တဝါဒကြတော့မကြိုက်နေပြန်ပြီလေဗျာအောင်မေအနာဂံမဲ့သုံးနိုင်ရပြီလားပုဂ္ဂိုလ်တော်ဘဝနဲ့ဟမ်ဗြဟ္မာပြည်အရင်ကောင်းသေးတယ်ထင်တာသူတို့ခမည်းတော်ကမေးလိုက်ဘာမှမသိချင်ပါဘူးအလကားပြောတာညာတို့ဘာညာမှမရသေးပဲနဲ့အလိုက်တင်အောင်ပြောတာဟုတ်လားဆရာသမားအကြိုက်ပြောတာအမှားတော့ကိုတယောက်တည်းနေစဉ်းစားကြည့်နတ်ကြီးရောက်ရင်ကောင်းပါမယ်တခါကြီးတွေသူပိုးကြိုက်မှာပေါ့တစ်ဖက်နာသမီးဘယ်လောက်တော့အမေမှောက်ပြီးလိုက်တာဗျာ900တဲ့ဒါဖြင့်တခါတယောက်ကိုနတ်သမီး900ဆိုနတ်သမီးက1000တောင်းမှာနတ်ကြီးရောက်တာတခါနဲ့တခါမှဘ누구အရောက်များမင်းတို့ပြောတဲ့စကားတိုင်းမင်းတို့မေးရမှာပေါ့ငကန်းသမောင်ဘ누구အရောက်များလဲဒါပြင်းနတ်သားတွေကဘယ်ရောက်သွားလဲဟမ်ဘုရားမဝင်လဲကြည့်လေဒကာကသုံးချိုးတစ်ချိုးတဝက်လောက်ရှိလို့ရှိဒကာတွေကဒုက္ခသိမ့်သွားလို့နိဗ္ဗာန်ရောက်သွားတာအနုပါတိဒေတာနိဗ္ဗာန်ရောက်သွားပုံပေါ်ပါတယ်စင်စာဒါကြောင့်ဒီပရိစ္ဆေသမုပ္ပါဟာအမတန်ရည်ကြည်လွန်းနိဗ္ဗာန်သွားမြေပုံလို့ဆရာတော်ဘုရားကသမုတ်ထားပါတယ်ဟုတ်တယ်မဟုတ်လားဒီတော့ဒီသဗ္ဗတိတသံတေဝဆရာကောင်းသမားကောင်းဆရာရင်ဒီပရိစ္ဆေသမုပ္ပါဆက်ပုံပြတ်ပုံနားလေတဲ့ဆရာရှားလေကိုကိုလည်းမှမသိရင်ဆက်တာလေခင်ဗျားတို့ကြိုက်ချင်ကြိုက်ကြက်တာလေကြောက်ချင်ကြောက်နေတဘောကိုပြောတာနော်ဒါဓမ္မဋိဌာန်အဲတချိန်ကအဲ့လိုဖြစ်လာတော့ခွန်ကြီးတို့တော်တော်ရှင်းอยู่ပါအဲ့ဒါကိုကအမှန်ရှင်းတာကိုပဲဟုတ်လားပရိစ္ဆေသမုပ္ပါ
ဒီတဏှာပြည့်စရာဝေဒနာဆိုတာဒါပါဠိတော်မှာမရှိဘူးဒါဘုန်းကြီးတွေမဟုတ်ပါဘူးဘုန်းကြီးရဲ့ကျေးဇူးမကျတဲ့ဤကိုတော်တဲ့တဘောသာနာကျမ်းပြတဲ့ဆရာတော်ဥဂောတိတာခိုင်ပါဠိတော်ရှားပြေးစမ်းပါရှင်ဘယ်ပါဠိတော်မှမရှိဘူးအဲဒီတော်မှာဘုန်းကြီးကရဲရဲပြောတာပြောတာကိုအဖွဲ့ချုပ်ဥပဒါကအဲ့ဒီကိုသိမ့်မိုးကဥဒ္ဒါလုတ်တဲ့ပုဂ္ဂိုလ်ကမိုးကကာကွယ်တာကိုသိမ့်မိုးကဆရာတော်ကြီးရဲ့တရားကိမ့်တယ်မကိမ့်တယ်တော့အဲ့ဒါဒါတွတ်တော့ပြီးတော့မိုးကဓမ္မဂရိကဗာနေတယ်လူဓမ္မဂရိကသိမ့်တယ်တယ်ဟာရှိရလဲလာနေထိုးတယ်နောက်နောက်ကလည်းဓာတ်နဲ့ထောက်တယ်ဘယ်လိုလုပ်ရမလို့ဆိုတာတချို့ပုဂ္ဂိုလ်တွေကလည်းဟမ်ခမရကိုတော်ကပါဠိတော်သင်ခဲ့တာမဟုတ်ဘူးဟိုကပါဠိတော်တရားကျင့်ရတဲ့ပုဂ္ဂိုလ်တော်ကြအကုန်လုံးကိုယ်ကားဖြစ်ကုန်မယ်ကြည့်ချင်းဦးအမေဟို၆တဲ့လူကလည်းလား၆လို့ဒီတော့ဟာရောခက်လိုက်ပြီလားရှိရလဲလမ်းနဲ့သူနောက်ကလည်းဓာတ်နဲ့ထောက်သို့လို့အဲ့ဒီကြရရလွတ်အောင်ရောပြီနောက်ဆုံးမဟာနာကြီးကသူတော့မယ်လို့ဆိုတော့မဟာနာလည်းအတင်းမခံဝင်ဘူးခက်တာသုံးခွက်ရှိတာတစ်ဖွဲ့ကဖွင့်ပြီးတယ်နှစ်ဖွဲ့ကမသိလိုက်ဘူးဒီတော့ဒီဥစ္စာတော်ကြသုံးခွက်စလုံးဒုက္ခရောက်မှာဆိုလို့အခုပြန်တော်မူသွားတဲ့ဆရာတော်ဥက္ကဋ္တိကဘုန်းကြီးကအကျိုးအကြောင်းပြောပြပြီးရှောက်တော့ဘာမဖြစ်ဘူးကွာဒါများများလုံးပါဆိုပြီးတခါတည်းဒီဥစ္စာကိုတိတ်ခွေရောစာအုပ်ရောသိမ့်ပြီးနောင်တီလို့မဟုတ်ပါဘူးဆိုတော့ထိုးလက်မှခါရလို့อ่ะအဲ့တော့မှအဖွဲ့ချုပ်ကလည်းအမေဥဒ္ဓမသာရမှန်တယ်ပြန်ပြီးဟောပါတနည်းခွဲလောက်ဘုန်းကြီးရန်ကုန်မြိတ်တာကြီးမကြွရဲဘူးရှိကလမ်းနဲ့ထိုးပြီးနောက်ကဓာတ်နဲ့ထောက်တာတော့ဘယ်လိုကြွရဲဟောရကွေသိမ့်နေဆိုတဲ့ကဒီဘုန်းကြီးမလာနေတော့လို့အတူတူပေါ့ဒါစဉ်းစားလို့ဝူလဲရဖြစ်ပြန်ပြီတချီသူတို့အဖွဲ့ပေါင်းစုံကအဖွဲ့ပေါင်း160ကဒုတိယအကြိမ်စည်းဝေးမှာမောဂုဓမ္မဂရိကမဟုတ်ရင်မောဂုရိတ်တာမှာဟောပိုင်ခွင့်မရှိဘူးဒါဆုံးဖြတ်ချက်အဖွဲ့ပေါင်းစုံ160ကျော်ဆုံးဖြတ်တာအဲ့ဒါတဖွဲ့ကလွန်ကျူးလို့မလို့ဘုန်းကြီးကသာဂရိပြီးပြီးတော့ကိုင်းဒီအပြစ်ကိုမင်းတို့ဝန်ခံလိုက်ကြပြီးတော့ကြတော့ငါလည်းပြေးပြောင်းအောင်လေလူကြီးတွေပြောပါမယ်ဟိုကလည်းဝန်မခံမခံတဲ့အပြင်ဘုန်းကြီးတောင်ဖုံးစုတော်ဖြစ်အောင်ကြီးတယ်ဟာကြောက်စရာကောင်းပါလားပရိသတ်သမုပ္ပါနားမလဲတိတ်ကြောက်စရာကောင်းတယ်နော်ဟိုမိတ်ဆွေကိုရန်သူထင်တာအဲ့ဒါကိုအဖွဲ့ချုပ်ကပုံကိုရလဲဟိုဘက်လည်းမပြောဝင်ဘုန်းကြီးကြတော့သူကပြောရင်းဒီကဘုန်းကြီးကနှုတ်ထွက်ပါတယ်လို့ပြောတော့နှုတ်ထွက်ပါတယ်ဆိုတာကတော့ရန်တော့ပါတယ်ဗျာတဲ့အနားယူတယ်လို့ရေးပြပါနှုတ်ထွက်တာသဘောတူနေပေါ့အနားယူတာရေးပြပါဆိုတာစိုက်တယ်လို့ရေးလက်မှတ်ထိုးမယ်လို့ပြောရတယ်အေးဟူတာကြောင့်ဆင်ပြောမယ်ဟောတော့တာကိုသိနေနေရာလောက်ပဲကြွားတယ်ရန်ကုန်ရိုက်တာကြီးတော့ဒီကလည်းဒီကနီးပြီဒီတစ်ချီခောက်လိုက်ရင်တော့ဒါဗန်းတိုင်းလဲယုံရှိတော့တယ်နောက်မန္တလေးကတော့ဘုန်းကြီးအမတန်ဟုတ်ကွတော့ပြောဆရာတော်ကိုယ်တိုင်သာနာပြုသွားတဲ့နေရာဆိုတော့သိအားပေးတာ။ဟောဆိုဒီပရိစ္ဆာသမုပ္ပါထောက်ရှင်လေးလေးသူတို့ကကြိုက်ကြီးလေး။ဒီကလည်းပရိစ္ဆာသမုပ္ပါပြောရလေးလေးအာရှင်လေးလေးဒီလိုဖြစ်နေတာ။အဲ့တော့ဘုန်းကြီးတို့တရားဓမ္မကြီးအမှန်ပြောတာကိုလက်ခံတယ်လို့နဲ့လက်မခံတယ်လို့ကြရရများ။အမေတို့ဒိဋ္ဌိဟာအပြည့်ကြီးမှန်းကိုမသိဘူးလားသိလား။အဲဒိဋ္ဌိပြုတ်ပါဆိုတော့ထုတ်တော့ထုတ်ပါမယ်ဗျာဖြည်းဖြည်းပေါ့ခင်ဗျားတို့ဆယ်ရက်သိလို့ကံဒိဋ္ဌိမပြုတ်ရင်မပြန်နဲ့ရှင်းမယ်အခါနဲ့ကြောက်ရကောင်းတဲ့ရန်သူဖြစ်နေလို့နားတော့မထွက်ရဟမ်အပွားညာနဲ့မပြုတ်ရင်မပြန်နဲ့ဗျာအပင်ညာတော့ထားပါတော့ဒါကအပွားညာနဲ့ပြုတ်ရင်ပြန်ဘယ်လိုလဲကဂရိပင်းနိုင်ရလားဟဲ့မင်းမိတာမှားပါလေနော်တောင်းပန်ပါလေသူကိုကိုဟာကိုပဲပြန်တောင်းပန်မှာပေါ့သူပြောတဲ့စကားကိုပြန်နှုတ်မှဖြစ်မှာပေါ့စိုးစားခင်ဗျားတို့ဒီဂိင်္ဂသဲမုံမြတ်ပွင့်တဲ့ဖရာကြီးဟာမဟာကရုဏာတော်ရှင်ကြီးကြီးပဲဒီပရိစ္ဆသမုပ္ပါသုံးသာလို့ဒါဓမ္မဋ္ဌိဌာနော်အာသူတို့ကပြိဿသမုပ္ပါထောင်းပြီးတော့သူတို့ပြိဿသမုပ္ပါအမွန့်တင်တယ်လို့သွားမြတ်မယူလိုက်နဲ့မိုးကျွတ်ပြစ်တာတဲ့နာမိုးကျွတ်ပြစ်တာတပွားရဓမ္မန္တရသိမ့်သွားမယ်သံမြညလို့မယူနဲ့ခုမြတ်သိမ့်တာရင်းနှီးနှီးဟုတ်လားမိကောင်းရှိကောင်းအနေနဲ့သတိပေးတာ
အာလို့မိပါတယ်။နာမည်ညလို့မထောင်းနဲ့။ဒါခမရလို့မသိရင်ခမရတို့ဖြစ်စဉ်ခမရတို့မသိဘူးဗျ။သိပါမလား။မသိဘူးဗျ။ဟိုပုပ်ပေမိဝါဒနှုတ်တိညာဆိုတာလေပုဂ္ဂိုလ်အရှင်လျှောက်ပြီးတာ။ဒုပ္ပဇ္ဇကုညာနဲ့ဆိုတာလေပုဂ္ဂိုလ်ဝေပေါင်းခြင်းနေတာ။ဒီပရိစ္ဆာသမုပ္ပါဒ်သုံးသတ္တမှာပုဂ္ဂိုလ်အရှင်ပြောက်ပြီးတော့တခါလေဒိဋ္ဌိယူစင်ပြီးသစ္စာလေးပါးမြင်လာ။ အဝိဇ္ဇာသင်္ခါရကြောင့်ခန္ဓာ၅ပါးဖြစ်တယ်ဆိုတာမနေ့ကမပြောဘူးလား။အတဏ္ဍဥပါဒံကံကြောင့်ဟိုမှာဇာတိဆိုတဲ့ခန္ဓာမပေါ်ဘူးလား။ဟိုခန္ဓာတိသောတာတက္ကလာအဝိဇ္ဇာနဲ့တဏ္ဍလား။အဝိဇ္ဇာနဲ့တဏ္ဍပုဂ္ဂိုလ်လားဓမ္မလား။ဟုတ်ဘူး။ဒါနဲ့ဓမ္မတိသောတာပုဂ္ဂိုလ်ဖြစ်ရမှာလဲဓမ္မပဲဖြစ်ရမှာ။ဒါဗိဇ္ဇာနေရမှာနဲ့တွေ့လေ။စပါးဆိုင်
ဓမ္မနိယာမဆိုတာအဝိဇ္ဇာဖြင့်သင်္ခါရဖြစ်ကိုဖြစ်ရမယ်သင်္ခါရဖြင့်ပရိသေရိသင်္ခါရပစ္စယဝိညာဏဖြစ်ကိုဖြစ်ရမယ်ဓမ္မုတ်္ထဤကံကိုခေါ်တော့လာအဲ့ဒီတော့ဒီဓမ္မဆက်လဲတာမသိရင်ပုဂ္ဂိုလ်အယူစင်မမလားဟေးအဲ့ဒါကြောင့်ဒါသပ္ပရိသတန်သေးဝပရိသသမုပ္ပါဆက်ပုံပြတ်ပုံနားလဲတဲ့ဆရာကိုရှားပါဒါဘုန်းကြီးတော်ကလည်းတည်ခြင်းကနီးနေဟုတ်လားခုမျိုးစိတ်ချပြီးပြန်တော့လေဒီမျိုးစိတ်ကိုအောင်မြင်အောင်ပြောတဲ့ပုဂ္ဂိုလ်ကအတော်ရှားတယ်ဟုတ်လားခုဟောနေတဲ့ဓမ္မကိက20စိတ်လောက်ရှိပါတယ်ဘုန်းကြီးကျေးဇူးတပါးမှမကင်းပါဘူးဘုန်းကြီးလည်းပို့ချပေးတာပဲထို့ပေမဲ့ဒီမျိုးစိတ်ကိုအောင်မြင်အောင်ပြောနိုင်တဲ့ပုဂ္ဂိုလ်ကအတော်ကိုရှားတယ်မရှိဘူးလို့တော့မပြောဘူးဘာလို့ဆိုတော့ဝိတ္တကြောင့်သာပြီးပြီးတော့အသံနဲ့ဆစ်ချသွားတာပဲတခါလေးကြတော့ဘယ်လိုပြောလဲဥဒမသာရလံဒီကူဖွင့်မပြပါနဲ့ပိတ်သွားတယ်ဒီကလေးပိတ်တာမှနာကျင်တာအများကြီးစီလာသွားတယ်ကအဲ့ဒီပုကိုတော့ဟောတဲ့ကိုရှိလားရှိတယ်တို့နဲ့ဗျာသူကပြောသွားတယ်ဗျာဒီလိုဒီလိုပဲဆရာတော်ဥဒမသာရလံရင်တော့ဖွင့်မပြအဘယ်ဟုတ်မလဲကျုပ်ကပိုးနာကျင်တာပြီးကံတချို့ကဘယ်လောက်ထိလာလဲဆိုတော့ပန်းခင်းတော်လံမိဘွန်တွေကကြာနံပေါ်ကပြောင်းနေတဲ့လူအမေခေါင်းကျင်ပါလေးကိုတတ်တယ်အဲ့ဒါနဲ့အဲ့ဒီကိုတော့ခေါ်ပွဲတော့မပြောပါဘူးကိုတော့နောက်ဒီလိုတတ်လို့ရှင်ဓမ္မဂရိကဆိုင်ကြီးကကိုတော့မောကဥပါနာဖွဲ့ပေါ်ဆိုင်ဖို့ကိုဖြုတ်ပြစ်မယ်လူကြီးတွေကရမ်းမလုပ်ပါနဲ့ခမရတော်တသိရှိရဖို့ကြီးလုပ်နေခေါ်ပြီးဒရီပေးဥမာမောဗျာဒရီပေးလို့ပြင်လို့ရှင်ဒါဖြစ်တယ်လေညာမှာဝိနိသိက္ခာဘုရားအဘက9ပုံရှိတယ်ဟုတ်လားပါရဇိကဟုတ်လားသိက္ခာပုဒ်လေးပါတော့ထားနေစီပြကြောက်ပြဝဲဒါရဲဘယ်စီးနဲ့မှကုလို့မရဘူး။သံဃာဒိဋ္ဌိအဘတက်လို့ရှင်ဒါဝတ်ဆောက်တည်ရမယ်။ဟုတ်လားမနောက်ဆောက်တည်ရမယ်အပန်းပြန်သွင်းရမယ်။ဒီလိုဆိုသူသံဃာပြန်ဖြစ်တာပဲ။ပုရုဇဉ်တွေဟုတ်လားညာနာတောင်မှအဘတက်နေ။တော့ဆိုဘုန်းကြီးကကျင်းဆက်နေတယ်။အုပ်ကြောင်လေးရောကြောင်မလေးရောဝန်လာတယ်။တက်ပြီ။ဒါခါလေးခက်တာကဝိနိတိကဘောဂရေ9000ကျော်ဆိုတော့ဘယ်နဲ့လုံးလဲဗျာကျုပ်တို့အဓိကပါရဇိကံတိခါဘုတ်၄ပါးနဲ့သံဃာဒိဋ္ဌိဆက်တော့ကလုံချောင်တဲ့ဉာဏ်ရဥ္ဇာဒေသနာကြားလို့ရတယ်နိတ္တကိကြီးစွန့်လို့ရတယ်အဲ့ဒါကိုလူကြီးကဘယ်နဲ့ဖြစ်နေလဲဆိုတော့ဝိနိနာမလို့ဘယ်နဲ့ရက်သေးလိုက်ပြီးရက်သေးလိုက်ပြီးဆိုတော့ဟိုမှာဖြည့်ပြောလို့ရတဲ့အာဘပဲအဲ့လိုလုံးလိုက်တော့သိရောဘုကံများလည်းကြိုးစားကြရတာနေဘူးသင်ပြရတဲ့ပုဂ္ဂိုလ်ကလည်းသင်ပြရတယ်ပြုလို့ကြတဲ့တွဲဟောဒီပုဂ္ဂိုလ်တော်ပြီးစမ်းကြည့်ကြိုက်ရင်သုံးမကြိုက်ရင်မသုံးနဲ့ဒီလိုဘုန်းကြီးကတာဝန်ကနဲ့လှုပ်ပေးတာအဲဒီတော့ဘောနောပြောလိုပဲဒီပရိစ္ဆာသမုပ္ပါကိုတဏှာပစ္စယဝေဒနာကိုဒါပါဠိတော်မှာမရှိဝေဒနာပစ္စယတဏှာလာရှိတယ်ဆိုပြီးခက်တိကပိလပေါ်လာပြီးဆို6ထပ်ကြီးမှာပေါ်တော်တာပရိယတိတ္တအရှင်ပြန်လို့ကြည့်မနေပါနဲ့တပြည့်တော်မှလို့ရှင်လည်းပြင်ပါတပြည့်တော်ခြေထားဥခတ်ပြီးလျှောက်ပါလေတကယ်လို့တပါသောပုဂ္ဂိုလ်ကမှရင်လည်းအရှင်ပြန်လို့ရက်ကြည့်နေဒါသာသနာတော်ရဲ့အရေးပါဠိတော်ပြောင်းမြန်လုပ်သွားတာသိကားနီးပါဠိတော်ဆိုတာနှုတ်တော်ကထွက်တာတပြည့်ကညာတော်ကြီးနဲ့ထွက်တဲ့ဥစ္စာပုရိသေညာနဲ့သွားလို့လည်းပဲရမယ်လေသူကအပြောကဟိုကွန်းတော်ပြောလို့ဟိုကျွန်းသွားပြီးတော့မဟုတ်ပြောကျင်တဲ့ဥစ္စာကကျွန်းသွားတာပါဠိတော်မှာရှိတာဝေဒနာပစ္စယတဏ္ဏတဏ္ဏပစ္စယပိဝေဒနာပိတလုံးကြံနေတာ
အဲတလုံးလို့ရင်အကုန်ဒုက္ခရောက်တယ်ဆိုတာပြောတာစာတလုံးဖျားတဆူဆိုတာဘုရားတို့သိတဲ့အတိုင်းဒါအကြောင်းတင်လို့ပြောတာပါအာဃာတရှိလို့ပြောတာမဟုတ်ပါဘူးဒါကြောင့်ဘုန်းကြီးတို့တရားဟောတဲ့အတော်နှလုံးသွင်းရတယ်တစ်ချက်မှသွားရင်ခမတို့ကဟောလာဒီဘုန်းကြီးပေါ်မှာကြီးညူပြီးယုံကြည်ပြီးလှုပ်နေတာဒီကတစ်ချက်မှရင်ခမတို့အကုန်လုံးမားမှာဟိုလွယ်လွယ်လေးဒါကြောင့်ဆရာရှာတဲ့နေရာမှာပရိစ္ဆာသမုပ္ပါဆက်ပုံပြတ်ပုံဟောနေနေဆရာရှာဒါဘုန်းကြီးကိုသိသွားလဲဒါသိရမှာပဲမသိဘဲတော့မနေဘူးဗျာဟုတ်လားအခုရှင်နဲ့အခိုက်တော့ကျမ်းမာကြီးညီမျက်တော်ကတော့လိုက်ပြီးတော့ဒါနောက်ဆုံးညီကုန်းကျုပ်အနေနဲ့ဒါကျေးဇူးပြုနေတာပဲရှင်ကတော့မပြောပါဘူးခင်ဗျားတို့ဆရာကောင်းဆရာရဆိုတော့ပဲပြောတယ်အခုတော့ဘယ်လိုဆရာဆရာရမလို့ဆိုတာအခုပေါ်ပေါ်လွန်လွန်ပြောတာဟုတ်လားအရိယာအစ်စ်တွေ့ရင်တော့ကောင်းတာပေါ့ကိုယ်အရိယာမှဘာမှမသိဘဲနဲ့ဘယ်လိုတွေ့လဲသိပါမလားဘုရားစိတ်တရတောင်မှာရဟန္တာကြီးတပိတ်သင်္ကန်းချော်တပိတ်ကျွဲနေတဲ့ပုဂ္ဂိုလ်ရဟန္တာဖူးတင်နေဆိုတော့ဟိုရှိရရဟန္တာငါပုဂ္ဂိုလ်ကြီးကကွာရဟန္တာသင်္ကန်းချော်ပြီးရဟန္တာတပိတ်ကျွဲနေပြီလေရဟန္တာမှန်သိဖို့ကမလွယ်ဘူးလို့ပြောတာအဲ့ဒါတော့ဒီပုရုဇဏ်ကထူတာဟမ်ဟိုဒဂမကြီးတယောက်ကကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးကကိစ္စပြပြီးသားအဲ့ဒါသူရှိမှာအရှင်ဘုရားဗမာကြီးမှာရဟန္တာပေါ်လို့သွားဖူးအောင်လို့ဘုရားကြောက်တော့ဆရာတော့အာသွားသွားကုသိုလ်ရတယ်ဘုရားရမယ်လို့တော့ပြောကုသိုလ်ရတယ်လို့ခေါ်လိုက်တာတွေ့တယ်ကုသိုလ်ရရုံပဲရှင်းမှနိဗ္ဗာန်ရမှာဘုရားနဲ့တွေ့လို့ကြည်ညိုဗုဒ္ဓနုဒ္ဓတိလေသမထငါတုဒ္ဓတော့ရောက်မှာပေါ့နိဗ္ဗာန်တော့ဟဲ့ငါကြည်ရင်တုဒ္ဓီกว่าငါပြောတာလိုက်နာမှာသူတို့နိဗ္ဗာန်ရောက်မယ်ဆိုတာမူလပဏ္ဏန္တပါဠိတော့အလက်ကတုပမတ်သုံးမှာသိသိကြကြကိုတော်ကြီးခေါ်သွားကံဒါသတိဉာဏ်ညာရတဲ့ကိုရောကြီးပဲသူကြည်ညိုလို့သူဂုံတော်ကြီးကြည်ညိုရင်သုတ်တိတော်ရောက်မယ်ဗုဒ္ဓနောက်တတိဟိုသမထဟိုသူဆုံးမတဲ့ကိုတော်ပြောတယ်ရှောင်းရမှာရှောင်းဆောင်းရမှာဆောင်းပြီးကြင့်ကြံကြိုးစားရင်ဖြင့်ဒါမဲ့ကင်လံပေါ်ရောက်ရင်ဧကယံတော်မေကောဟိုပြတရားတဲ့နဲ့နိဗ္ဗာန်ရောက်အောင်မပို့ဘူးလားပို့မှာဒါကြောင့်ခမရတို့ဆရာအကြီးကြီးတယ်မဲ့ညာပုံညာရဖို့လေသူ့ဘောတရားကလေးတည်တယ်လို့ဆိုထားတာဒါကြောင့်ဘုန်းကြီးကဒီကိုနဲ့နိစ္စတဲ့စိတ်သားလေးမင်းစမ်းကြည့်ကြရင်ဆက်ပင်မကြရင်လေငါကတော့တင့်တော်တယ်လို့ထွက်တာပဲသို့တော့ကိုကတင့်တော်ပြီနော်သူတို့အကျိုးကြီးကရှိသေးတာဟုတ်အကြောင်းကျိုးကပုဂ္ဂိုလ်အစတရားကရှိသေးတယ်ဒါအမှန်တန်ပြောရတာဘုန်းကြီးကတော့နေရာတကာလည်းရှိရလို့ပဲမနာနာလိုက်ဟောခြင်းနေမဲ့စိတ်ကကြည့်တယ်ရုပ်ကမခံဘူးညာဒါကြောင့်ခင်ဗျားတို့အခုသဗ္ဗိဇ္ဇသံဒီဝဆရာကောင်းတမကောင်းဆရာဆိုတာဘယ်လိုဆရာရှားမှာလို့ဆိုတော့အကန့်ခင်ဗျားတို့ဖြည့်ကြည့်တာဘယ်လိုဆရာရှားမှာပရိစ္ဆသမုပ္ပါဆက်ပုံပြတ်ပုံနားလည်တဲ့ဆရာကိုရှားပြအောင်ရှားပါပြီးကြတော့မှအကန့်ဆရာဆရာတည်ပြီးတော့မှဟောဒီကတတ္တမသာဝနာပုဂ္ဂိုလ်တ attva စိတ်သုံးတဲ့သုံးညတတရားပရိစ္ဆသမုပ္ပါတရားပဋ္ဌာန်းတရားနားရမယ်ကွာတဏှညတရားမရဘူးနော်ဟုတ်လားဘာလို့လို့ဘာဖြစ်တယ်ဆိုတာနည်းနည်းမရဘူးသောဆိုဘာလို့လို့ဘာဖြစ်တယ်ဆိုရင်ဟိုထဲတဏှာဝင်သွားမှာမြောင်းလာမှာဒိဋ္ဌိကမြောင်းမှာဆိုလို့ဟုတ်လားပုဂ္ဂိုလ်တ attva စိတ်သုံးပြီးသုံးရတ္တဆိုင်တဲ့ပရိစ္ဆသမုပ္ပါတရားပဋ္ဌာန်းတရားနာဒီဆရာတော်ကပရိစ္ဆသမုပ္ပါနည်းနဲ့ဟောပဋ္ဌာန်းနည်းဟောအမျိုးမျိုးဖြစ်ရဟောပြီးသွားဟာတရားကြီးအဲ့ဒီကြတော့မှသူတို့ကယောနိတော်မနတိကာယနှလုံးသွင်းကမှန်းလာမှာတရားဓမ္မနာယသူတို့နှလုံးသွင်းမှန်ပါအဲဒီဥစ္စာကကဲအတိညာက၃ကြီးဟောဆရာသမားကြီးခင်ဗျားတို့တို့တို့ကျင့်ရမှာဓမ္မနုဓမ္မပရိပတ်တိသောတပတ္တိအင်းကဆရာပြောတဲ့အချိန်ခန္ဓာစောင့်ကြည့်ခန္ဓာဟောတဲ့တရားနာနိုင်နိဗ္ဗာန်ရောက်တို့တို့ဟောတဲ့တရားနာတာတုတ်တိရဲ့ရောက်ဒါရှင်းရှင်းနဲ့အမှန်တန်ပြောရင်ခန္ဓာဟောတဲ့တရားနာမှာဟုတ်လားဒီလိုအချက်၃ချက်ပြည့်စုံရင်လည်းတော့ကိုကဟမ်ယောနိတော်မနတိကာယမဖြစ်ရင်အနုရာဓကြီးခင်ဗျားတို့ဟောသွားတာမနေ့စောစောပိုင်းကလေဟုတ်လားဝိသာလီကြီးအထွတ်ရှိတဲ့အကြောင်းမှာဘုရားကိုယ်တော်မြတ်ကြီးသတင်းသုံးနေအမှုရတာကတက်ကံမှုကြောင့်လေးနဲ့သတင်းသုံးနေတဲ့အချိန်မှာဒိဋ္ဌိပရပိုက်တရားဘုရားမရရင်မလွယ်ဘူးဒီတော့အမှုရတာဘုရားရဲ့တပည့်သားသူ့မရရင်လွယ်မှာပဲသိရမှာပဲဆိုပြီးဘုရားရဲ့အယူဝါဒအသင်တို့ဆရာကောရမဘုရားယောက်ျားမြတ်ယောက်ျားမောင်ယောက်ျားကျုံဖြစ်ပါတယ်အဲ့ဒီပုဂ္ဂိုလ်ကဘယ်လိုများပြောလို့ဟောလို့ရှိတော့တတ္တဝသင်ဖြစ်သည်လားတတ္တဝသင်မဖြစ်တော့ဘူးလားတတ္တဝသင်ဖြစ်ချည်တယ်လည်းမဖြစ်ချည်တယ်လည်းတတ္တဝသင်မဖြစ်ဒီမဟုတ်ဖြစ်တယ်အောင်ဆိုတတ္တဝနဲ့ကြီးလာတာ gain
ရှိဖရာတပည့်သားနော်ဖရာကြောင်းပြီးနောက်ကနေတာဖရာကတော့ဒီလိုမဟောပါဘူးဟောဖရာတော့ဒီလိုမဟောပါဘူးတဲ့ပြီးတော့ကြတော့ဒိဋ္ဌိပရပိုက်တရားဒီယဟန်ကြီးကငွေသိရင်လည်းလူငယ်လူမိုက်တယ်ဟောမယ်အပြစ်တင်ပုံကကြီးရင်လည်းအလကားကြီးနေတာအပြစ်ဆိုသွားတယ်ဒိဋ္ဌိကြီးတဲ့ပုဂ္ဂိုလ်ကကိုယ့်အပြစ်ရှုတလားသူများအပြစ်ကြည့်တာကံများတို့လည်းသူများအပြစ်မပြောနဲ့သူများအပြစ်ပြောတာတကံနဲ့တကံမဘလူကပို့ပြီးတော့မဟုတ်ရင်မင်းတို့သားရဲပဲကလည်းထဲအောင်မှာဟိုကသူတို့သားရဲပဲထဲပြီးမင်းတို့လည်းလက်ဖက်တခရားနဲ့တွတ်ကလည်းလှုပ်နေတာပါပဲကွာဟုတ်လားအဲ့ဒီတော့ဘုန်းကြီးတို့တကားတော့ဘုရားကတော့ဒီလိုမဟောပါဘူးမပြောပါဘူးသို့ပေမဲ့ရှေ့မြန်ဒီတဲ့တူမီခဲ့ရကြီးရဲ့ဟောဘုရားမဟောတာဒါသူပြောနေတယ်ရှေ့ဒီတဲ့တူမီခဲ့ရကြီးရဲ့ဆိုတော့သူဖြေတဲ့အဖြေကိုသူညာနဲ့ရှင်းရလားဘာနားမလဲလို့မရှင်းတာဟာလာပြီဒီဆရာကောင်းတယ်ဘုရားတော့ကောင်းတယ်ဆရာရှိသေးလားဦးကုန်းတော်ပြောလို့ဘုရားကြီးကနေယူပြီးကျင့်နေဆိုတော့လေဒါတရားသူနဲ့သူနဲ့လျော်တဲ့တရားပေးလို့ဟုတ်လေယောနိတော်မနေဒီကသူကကမဖြစ်တော့ရှေ့မြာဒီတဲ့တို့မခက်ရကြီးရဲ့ဆိုတော့သူကိုယ်တိုင်ဆရာတော်ကောင်းတဲ့တွေ့ဟုတ်လားပုဂ္ဂိုလ်သတ္တဝါစိတ်သုံးတဲ့တရားလဲနာရယောနိတော်မနေဒီကမဖြစ်တော့ရှေ့တို့မခက်ရကြီးရဲ့ဆိုတော့သူဖြေတဲ့ပြေသူညာနဲ့သူရှင်းပြတာဖြေတာလားဖရာမဟောတာဖြေတာလားကိုယ်ရခင်ဗျားတို့ကျုပ်တို့မှာမဟုတ်ဆရာတော်ဘုရားကြီးနဲ့တွေ့ရတာဘုရားတက်တော်ထင်ရှားနဲ့တွေ့ပြီတကယ်ဆိုတွေ့ရတယ်လို့အောက်မိပါဒါကိုကြည့်လို့ကိုလေးစားလို့ပြောတယ်လို့မယူပါနဲ့ဟုတ်လားသူဟောတဲ့တရားတွေဟာခမည်းတော်ကိုယ်တော်ပြောလို့ဒိဋ္ဌိယူစင်ကြယ်ပြီးဘုရားယူလက်ခံဟောပေးနေတာဟုတ်တုံညတဆိုင်ပြီးတော့ပရိစ္ဆာသမုပ္ပါပြစ္ဆာတရားမဟုတ်ဘူးလားကိုယ့်ဝေကနှလုံးသွင်းမှမှန်ရင်တော့ဒါခမည်းတော်အထေဒီပေါ်နေဦးမှာပဲပြညတ်တွေပေါ်နေဦးမှာဟုတ်တယ်မဟုတ်လားအဲပြညတ်အာယုပြုနေဘယ်ပရမမတွေ့သေးဘူးခမည်းတော်ဘယ်လက္ခဏာတွေ့ဘူးလဲဗျာရှင်းတော့ရှင်းရတာဒါပြင်းရင်ကျုပ်တို့ကိုယ်တိုင်ကတော့ကိုအမတန်ဘောလာရှေးကံအကျိုးပေးကြောင်းဆရာတို့နဲ့ပြီးတော့ဉာဏ်တူးရအောင်ကျူးစားဖို့ရ။ gain ဒိဋ္ဌိဖြုတ်ပါဆိုတော့ပရိစ္ဆသမုပ္ပါ6မျိုးနားလည်ရမယ်။ဘယ်နှမျိုးလဲ။မျက်လုံးဘောက်ကသွားတဲ့ပရိစ္ဆသမုပ္ပါနားဘောက်ကသွားတဲ့ပရိစ္ဆသမုပ္ပါနှာခေါင်းဘောက်ကသွားတာလျှာဘောက်ကသွားတာကိုယ်ဘောက်ကသွားတာမနှောဘောက်ကသွားတဲ့ပရိစ္ဆသမုပ္ပါ6မျိုးနားလည်မှဒိဋ္ဌိယူပိုင်ပိုင်နဲ့နဲ့စင်ကြယ်မယ်လို့ဆုံးဖြတ်ပါ။ဒါဖြင့်ဒီ6မျိုးတော့နတ်ဖာမှာဆင်အောင်ကိုယ်တော်နာရီရဲ့စီသွားတော့တော်ကြအောင်စီဤတရားတော်ကိုမုဂုဝိပဿနာ Long Life Foundation စင်ပြီကျွန်းမှ CD တပြားအဖြစ်ကူးယူပေးပါသည်